Bạn chỉ biết cả chị bật cả lại mặt tay nhìn á giá kiến đi mì mì này chị đó đủ đi đó ta đó cô xôn mù mù đi đàn á chó kì đá đồ cô chết đồng ý đi cả lại mặt tay nhìn mà phía mà ta tiểu với chị ta tiểu với chị การแต่งตัวนี้มาตัดเดียวการหุบใจมาพยายามอย่าให้ชิดว่าเฉยไม่ดูที่แรกก็ดูดีรอตาสุยพยายามสิยานุบีพยายามสิยานุบีพยายามสิยานุบีพ่อมาลุยเอ็ดด้วยตาขนาดไม่ใช่ลุยเอ็ดด้วยตาขนาดไม่ใช่ลุยเอ็ดแต่ไม่ใช่ จิตติจิงกับยันสินเนี่ยยิสุคริสต์เจ้าตาอูพี่เด้ยี่ห้าเนี่ยจะสิ่งยิสุคริสต์ก็ตาอูพี่เด้จิกาตาอูลูกขอเลยตาอูลูกขอนี่ยูสักกะตูดีรอตาตูละอ่ามาตูรอกูตูดีรอตาเนี่ยตาอูจูรอเอริตาอูเจ้า พยาธิเดนดูแลพี่เด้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 หันสิ้นชิมพี่เด้หันสิ้นขันแล้วพี่เด้เอ้มาดูรอดีมั้ยจีดีแบบกับวันนี้แบบวัดกว่าตัวเนี่ยอันนี้อ่ะเชิงกว่าตัวเลยอันลึกกว่าตัวเลยยาดีกว่าเลยที่มันจะรอ พยายามที่จะดูแลที่จะยิ่งสุดไปจะร้องเราเกี่ยวกับในความยิ่งที่วันนั้นเราสิ่งที่เป็นยาตัวตะกูอาณาบูมายาดีโอเคละโอเคดีมากดีมากปีนี้ที่ยองมาเสด็จเสน่ห์แต่ที่ขนมจะมุกอาพยานที่เขียนนี้ มาดูอัลทาวราเตปูปีรอมีโทเตติเบตารอนไอไปตารอยาตัวดูดีเตกุยายตารอเมียตัวมีดีกาเตกุเมียเอริตารอเนี่ยจีเบตารอมาดูรอดีตารอยาตัวพี่เราไม่เข้าบุดีเบกายาลูมียาตัวส่วนไหนลูกพี่เสียงพี่เราเต็มเลยดีเบมาเจอเราไม่เข้าบุ ที่เบกตาโรลูกยอนี่ไอตาโรยานี่ทาวราเตกุยานี่ทาวราเตมียานี่ทาวราเตสุรานมิวนมิวยาลาเปล่าล่ะที่มาจีเอริพยาตาสุราพยาสิสยานุบียาตาสุราพยาสิสยานุบี พยาตาสุรพยาเวพยาตาสุรพยาเวไอ้พยาตาฮะพยาอาภิเษกมวยละไอ้พยาตาไอ้ตีจิงกับยันสินเนี่ยนี่ดีขมขมีรออาภิเษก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 เดี๋ยวเช็ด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  ตั้งมองยังสว่างจะเปลี่ยนเป็นมวยละตั้งมองยังสว่างจะเปลี่ยนเป็นมวยละก็ส่วนนี้ที่เป็นมาดีลุล่วงอ๋อที่เป็นมาคริสต์เอลิคริสต์ก็โกปูเรย์คลาสโกปูเรย์คลาสที่ว่าคริสต์จีจีอะโกปูเรย์คลาส วิญญาณวิญญาณวิญญาณที่เดียดเทลูกแต่ไม่คนละทางมาวิญญาณวิญญาณฮะเดียดเทอเมนคริยานี่อารมณ์คริยานี่อารมณ์ปฏิยังห้องมาสิเรนี่ลีดเอาว่าโยกจิตดูพิเศษมาเมื่อไรเนี่ยต้องทำอะไรดูพิเศษวิญญาณวิญญาณฮะเดียดเทอดูดูเมื่อไรเมนแต่ยอดเดียดสิมหาวิญญาณวิญญาณโอ ปัตมาวินิจะจำมาวินิมันดูวิญญาณวินิส่วนนี้เยอะแท้ดูอารมณ์ดูดูเวดีมาสิดาวิญญาณวินิอารมณ์ดูดูเว
This is the day that the Lord has made. Me, so that ဒီတရက်တွေကိုပြောတာနေ့တိုင်းမဟုတ်ဘူးအဲ့ဒီနေ့မွေးလာတဲ့တာဘူးကခရစ်တော်ဖြစ်တယ်ဟာဘူးကခရစ်တော်ဖြစ်တယ်အဲ့ဒီခရစ်တော်ကြီးဘုရားဖြစ်တဲ့လူလည်းဖြစ်တယ်အဲ့ဒီခရစ်တော်ကြီးဘုရားဖြစ်တဲ့လူလည်းဖြစ်တယ်ဒီမှာကြည့်ဘုရားဖြစ်တဲ့ဘုရားရဲ့တာဘူးစီလွတ်လိုက်အဲ့တော့အဲ့ဘုရားသားဟာဘုရားဖြစ်တယ်ဘုရားသားဘုရားဖြစ်တယ်ဘုရားဟာဘုရားရဲ့မူမနာမတည်တဲ့မင်္ဂဘကိုအောင်တဲ့တဲ့နဲ့ပဲရှင်တဲ့ဘုရားရဲ့မူမနာမတည်တဲ့မင်္ဂဘကိုအောင်တဲ့တဲ့နဲ့ပဲရှင်တဲ့လူရဲ့ဝိညာဉ်စိတ်ခန္ဓာတွေကနေလူရဲ့ဝိညာဉ်စိတ်ခန္ဓာတွေကနေဘုရားရဲ့ဖို့တကုဘုရားရဲ့ဖို့တကုဘုရားရဲ့ပါရမီဘုရားရဲ့ပါရမီချစ်ချင်းတီးကချင်းနူးညံ့တင်ွေချင်းနဲ့ရှင်နေချစ်ချင်းတီးကချင်းနူးညံ့တင်ွေချင်းနဲ့ရှင်အဲ့ဒီဘုရားသားဆိုတာခရစ်တော်ဘုရားသားဆိုတာခရစ်တော်ဝိညာဉ်ဖြစ်တဲ့ဝိညာဉ်ဖြစ်တဲ့ဒီချင်းကပြန်ရှင်တဲ့နေ့မှာဝိညာဉ်ဖြစ်သွားတယ်ဒီချင်းကပြန်ရှင်တဲ့နေ့မှာဝိညာဉ်ဖြစ်သွားတယ်အကြောင်းလို့လူရဲ့ဝိညာဉ်စိတ်ခန္ဓာထဲမှာနေလို့ရအကြောင်းလို့လူရဲ့စိတ်ခန္ဓာထဲမှာနေရဘုရားကဒီဖခင်ရဲ့သားတော်ယေရှုခရစ်ကိုပဲကားတယ်မှာဒီပလင်မှာထိုင်နေတဲ့ယေရှုခရစ်ကိုပဲညွှန်ပြပြောတော့ Son of God ကိုပြီးတယ် Son of God ပြီးတာကိုလက်ခံပြီးတော့ယူပါလို့ဖခင်ပြောတယ်ဟုတ်လားဟုတ်တယ်တကယ်တကယ်ကြီးတဲ့ထည့်လိုက်ရင် S A G နဲ့ထည့်လိုက်တာအင်္ဂလိပ်လို Spirit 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 ဆိုတဲ့ S A G ကိုဒီထဲထည့်လိုက်ခရစ်တော်ရဲ့ဝိညာဉ်ခရစ်တော်ရဲ့ဝိညာဉ်ခရစ်တော်ရဲ့ဝိညာဉ်ထဲမှာခရစ်တော်ရဲ့ဝိညာဉ်ထဲမှာယေရှုခရစ်ဤအဖာနဲ့ကျွန်တော်တို့ဤဖာယေရှုခရစ်ဤအဖာနဲ့ကျွန်တော်တို့ဤဖာအေးအဲ့ဒီလိုခေါ်သွားပြီဒီဘက်ကအဖာကျွန်တော်ယေရှုနဲ့ကျွန်တော်တို့ရဲ့အဖာယေရှုနဲ့ကျွန်တော်တို့ရဲ့အဖာအေးဒီဘက်ကဒီဘက်ကအဖာကိုခရစ်တော်ရဲ့ဝိညာဉ်ထဲမှာရှိတယ်။တန်ရှင်သောဝိညာဉ်တော်လည်းခရစ်တော်ရဲ့ဝိညာဉ်ထဲမှာရှိတယ်။တန်ရှင်သောဝိညာဉ်တော်လည်းခရစ်တော်ရဲ့ဝိညာဉ်ထဲမှာရှိတယ်။လူ ਈ တာယေရှု ਈ ဝိညာဉ်လည်း S ဆိုတဲ့ Spirit အကြီးကြီးထဲမှာရှိတယ်။ယေရှုရဲ့ဝိညာဉ်ယေရှုရဲ့ဝိညာဉ်ဒီထဲမှာရှိတယ်။အဲ့တော့ဒီထဲမှာရှင်နေတဲ့ဖခင်ရဲ့သားဆိုတာဖခင်ရဲ့အယီချင်းနဲ့ဖခင်ရဲ့အယီချင်းဖခင်ရဲ့အတိပညာဖခင်ရဲ့ချစ်ခြင်းနဲ့ဒါဖခင်ရဲ့ဖုန်တကိုနဲ့လူရဲ့ဝိညာဉ်စိတ်ခန္ဓာတွေကနေပြီးတော့နေ့တိုင်းနိုင်တိုင်းမိနစ်တိုင်းအချိန်တိုင်းထာဝရအစုံမရှိရှင်သွားတော့ဒီကနေ့ရှင်နဲ့ချစ်ချင်းမေတ္တာကိုတခြားလူကခံစားရတာဘုရားဤချစ်ချင်းကိုခံစားရတာဖြစ်တယ်။အာမင်။ဒီတယောက်ကကရင်ဆိုရင်ဒီတယောက်ကပမာဖြစ်ပါစေ။ကရင်ရဲ့ချစ်ချင်းမေတ္တာကိုခံစားရမှာမဟုတ်ဘူး။အာမင်။ဘုရားရဲ့ချစ်ချင်းမေတ္တာကိုသူကခံစားတော်ရခြင်းဖြစ်တယ်။အဲ့ဒါဘုရားလုပ်ထားတဲ့အရာကဲဒီလိုဆိုရင်လောကကိုဆင်းဖွတ်တာဘုရားမြို့ကိုဆင်းဖွတ်တယ်ဆောင်းကောဘုရားကိုဆင်းဖွတ်တယ်ဆောင်းကောဘုရားဒါဘုရား Son of God ဆောင်းကောဘုရားခင်ဤတာကိုဆင်းဖွတ်တာဘုရားခင်ဤတာကိုဆင်းဖွတ်တာဘုရားခင်ဤတာဆိုရင်ဘုရားခင်ဤတာဆိုရင်ဘုရားဖြစ်တယ်ဘုရားဖြစ်တယ်ဘုရားရဲ့ကျွယ်ဝရဲ့တက်ကိုရားရဲ့ကျွယ်ဝရဲ့တက်ကိုလူရဲ့ဝိညာဉ်စိတ်ခန္ဓာနဲ့တဆင့်ရှင်နေတဲ့လူရဲ့ဝိညာဉ်စိတ်ခန္ဓာနဲ့တဆင့်ရှင်နေတဲ့ဘုရားရဲ့တာဆိုတာဘုရားရဲ့တာဆိုတာဘုရားဖြစ်တယ်ဘုရားဖြစ်တယ်ဘုရားရဲ့ပါရမီချစ်ချင်းဤတက်ချင်းကောင်းမြတ်ချင်းနှိမ့်ချခြင်းနဲ့နှုတ်ရတင်ဝေးခြင်းနဲ့ရှင်ထုတ်နေတာဖြစ်တယ်ဖခင်ရဲ့တန်ရှင်ခြင်းကိုရှင်ထုတ်နေတာဖြစ်တယ်ဖခင်ဤဖြောက်မှတ်ခြင်းကိုရှင်ထုတ်နေခြင်းဖြစ်တယ်
ဖရာရဲ့တရားမြတ်တာခြင်းနဲ့ရှင်ထုတ်နေတာဖြစ်တယ်ဒီလိုဆိုရင်ဒီထဲမှာရှင်နေတာဘုသူ့လေဖရာရဲ့သားတော်ခရစ်တော်ဒီထဲမှာဖရာရဲ့သားတော်ရဲ့ခရစ်တော်ဤယုံကြည်ခြင်းနဲ့ရှင်နေတာဖြစ်တယ်ဂလာတိ20:20ဒီထဲမှာရှင်နေတာဘုသူ့လေဖရာဤသားတော်ဖရာဤသားတော်ခရစ်တော်ကြီးခရစ်တော်ကြီးငါ၌ရှင်တော်မူ၏ငါ၌ရှင်တော်မူ၏အာမင်ကိုလူတွေခံစားသွားရတဲ့ချစ်ခြင်းဟာဘုသူ့ရဲ့ချစ်ခြင်းလေခရစ်တော်ဤချစ်ခြင်းခရစ်တော်ဤချစ်ခြင်းအာမင်ကိုလူတွေခံစားရတဲ့ဖြောင့်မတ်ခြင်းကလည်းခရစ်တော်ရဲ့ဖြောင့်မတ်ခြင်းခရစ်တော်ဤဖြောင့်မတ်ခြင်းအာမင်ဆရာကြီးမဟုတ်ဘူးဆရာကြီးရဲ့ဖြောင့်မတ်ခြင်းမဟုတ်ဘူးဆရာကြီးရဲ့ဖြောင့်မတ်ခြင်းနဲ့ရှင်ရမယ်ဆိုရင်မှားတယ်အဲ့ဒါကျမ်းစာထဲမှာပြောပြီးဒီထဲမှာရှိတဲ့ယုံကြည်ခြင်းနဲ့ဘုသူ့ရဲ့ယုံကြည်ခြင်းနဲ့ခရစ်တော်ရဲ့ယုံကြည်ခြင်းဘေးသားတော်ဘုရားရဲ့သားတော်ခရစ်တော်ရဲ့ယုံကြည်ခြင်းနဲ့ရှင်နေတာဖြစ်တယ်အာမင်ကဲဘွဲ့တစ်ခုပဲပြောရသေးတယ်ယေရှုခရစ်မှာဘွဲ300ထဲကဒီတစ်ခုပဲပြောရသေးတယ်ဟုတ်လားဟုတ်တယ်ကဲနောက်ဘွဲ့တစ်ခုသွားတော့နောက်တစ်ခါဒီဥစ္စာမဲမှာပဲညာလူဤတာလူဤတာလူဤတာယေရှုလူဤတာယေရှုလူဤတာဆိုတာအင်္ဂလိပ်လို Son of Man Son of Man ယေရှုဒီယေရှုဒီလူအသက်နဲ့ရှင်ပြီလူအသက်နဲ့ရှင်ပြီ Son of Man ယေရှုဒီယေရှုဒီယေရှုဒီလူဤခန္ဓာကိုယ်နဲ့ပြင်ပေါ်မှာထိုင်နေတယ်လူဤခန္ဓာကိုယ်နဲ့ပြင်ပေါ်မှာထိုင်နေတယ်လူဤအသက်နဲ့ရှင်ပြီလူဤအသက်နဲ့ရှင်ပြီလူအတွက်လုပ်ပေးနေသည်လူအတွက်လုပ်ပေးနေသည်လူဤသားယေရှုဆိုတာဒါရရှိစွာလူမိမ့်မမှာပရိသေတည်ပြီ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 လူဖြစ်မွေးလာတဲ့လူဖြစ်မွေးလာတဲ့လူနာမည်ယေရှုလို့ခေါ်တဲ့လူနာမည်ယေရှုလို့ခေါ်တဲ့လူအဖြစ်လောကမှာ33နှစ်ခွဲရှင်ခဲ့တယ်လူရည်ရဲ့ဆုံးဆောင်တစ်ချက်ချင်းတွေကိုလူရည်ရဲ့ဆုံးဆောင်တစ်ချက်ချင်းတွေကိုလူအဖြစ်လူအဖြစ်ရင်ဆိုင်ခဲ့ရင်ဆိုင်ခဲ့နတ်ဆွေဆုံးဆောင်တွေးဆောင်ခြင်းတွေကိုလည်းနတ်ဆွေဆုံးဆောင်တွေးဆောင်ခြင်းတွေကိုလည်းလူအဖြစ်လူအဖြစ်ရင်ဆိုင်ခဲ့ရင်ဆိုင်ခဲ့လူအဖြစ်အသက်ရှင်လက်သားနဲ့လူအဖြစ်အသက်ရှင်လက်သားနဲ့လူရဲ့အဖြစ်ဘာမှမရှိဒါကြောင့်လို့ယေရှုသည်ဒါကြောင့်လို့ယေရှုသည်အပြစ်ရှိတဲ့လူဤကိုစားယေရှုရဲ့လူဤကိုစားကားတယ်မှာတည်ပြီးချင်းကြီးတယောက်ဝင်ဖြစ်သွားတယ်ကားတယ်မှာတည်ပြီးချင်းကြီးတယောက်ဝင်ဖြစ်သွားတယ်လူအတွက်လူအတွက်နတ်ကတည်ပြီးလို့မရနတ်ကတည်ပြီးလို့မရလူအတွက်လူအတွက်လူမဟုတ်တဲ့အခြားတတ္တဝါတည်ပြီးလို့မရဘူးလူဤကိုစားလူစစ်စစ်ရနှုံးပြည့်ယေရှုကပဲတည်ပြီးလို့ရတယ်လူဤကိုစားလူစစ်စစ်ရနှုံးပြည့်ယေရှုကပဲတည်ပြီးလို့ရတယ်ဒီမှာကြည့်လူစစ်စစ်ဆိုရင်တဟာယနှမျိုးရှိတယ်လူဒီလူဒီနာဝိညာဉ်ဖျားစီကလာတယ်နာဝိညာဉ်ဖျားစီကလာတယ်နာဝိညာဉ်ဖျားနဲ့လူဝိညာဉ်ဒီမျိုးတူဖြစ်တယ်နာဝိညာဉ်ဖျားနဲ့လူဝိညာဉ်လူဝိညာဉ်နဲ့မျိုးတူဖြစ်တယ်လူဝိညာဉ်နဲ့မျိုးတူဖြစ်တယ်ကြည်ဒါကဖျားဒါကဖျားရတာဟုတ်လားဒီမှာကြည်နော်ဒီတာကအဖနဲ့ဆက်ဆံခြင်းအဖဖျားဤတာဆိုဟာဖျားဤတာဤသူက
အဖဖျားဤတာဆိုအဖဖျားဤတာဒီကတက်သွားတဲ့မြန်းကအဖဖျားဤတာဖျားကဒီလူနဲ့ဆက်ဆံခြင်းဖျားတခင်ဤတာဖျားတခင်ဤတာကဒီလူပဲဒီမကြီးဒီဥစ္စာကိုလူဖျားဤတာကိုဒီလူ horizontal နဲ့မာရီယေရှုကငါဆိုးနဲ့တွေ့တဲ့ခါမှာငါဖျားသားလို့ပြောရင်ပါတယ်ဟေးလောကလူနဲ့ယေရှုဆက်ဆံတဲ့ခါမှာလူလူချင်းဆက်ဆံရင်ငါလူသားပဲလို့ယေရှုပြောမှမှန်တယ်ငါဖျားသားกว่าလို့လူကိုဒီလိုတွေ့ရင်အဲ့ဒါနိုင်ရှင်းလားဆိုနိုင်ရှင်းလားကွန်ပယ်လို့လားကွန်ပယ်လို့လားရှင်းပြန်လားရှင်းပြန်လားအဲ့ဒါမာနအဲ့ဒါဖြင်းကောင်းကြည့်အရေးပြာဒါဖျားသားနင်ဖျားသားမဟုတ်ဘူးအဲ့ဒီလိုနေရင်မာတယ်အဲ့ဒါဖြင်းကောင်းကြည့်လားအဲ့ဒါမာတယ်မကြည့်ဒါကြောင့်လို့နတ်ဆိုးကယေရှုကိုတွေးဆောင်ဆုံးဆန်းတဲ့အခါမှာဒီဖယားသားဟုတ်တယ်ဆိုရင်ကျုပ်ခဲကိုမုတ်ဖြတ်လို့ရတော့ဘောယေရှုကိုဘယ်လိုဖြစ်အောင်သူတွေးဆောင်နေလဲပြောဖယားသားဖယားသားလို့ဝန်ခံစီခြင်းယေရှုဝန်ခံလားဝန်ခံဝန်မခံဘူးဝန်ခံရင်ရှုံးသွားတယ်ဘာကြောင့်သူဝန်ခံတယ်ဆိုရင်ဒီအဖဖျားကသူ့ကိုလောကဝလာခြင်းဒီလူဤတာအဖြစ်မွေးလူဤတာအဖြစ်ရှင်လူဤတာအဖြစ်မဆိုးနိုင်ဒုက္ခခက်ခဲကိုရင်ဆိုင်လူဤတာအဖြစ်နဆိုးနဲ့ရင်ဆိုင်လူဤတာအဖြစ်ဒီကျေရင်ဆိုင်ဒီချင်းကိုရင်ဆိုင်လူဤတာဖြင့်အဖြစ်ချင်းစဉ်စွာရှင်းအဖဖျားရွယ်ချက်စီမံကိန်းအဲ့ဒီလိုဖြစ်ဟေးယေရှုလောကမှာနေနေကိုနေဖျားသားလို့နေလို့အဖဒီလိုပြောဒီကEnglish လို့ identification with man identification with man Jesus identification with man Jesus identification with man ယေရှုဒီယေရှုဒီလောကီလူသားများနဲ့လောကီလူသားများနဲ့တပည့်ဒီတပည့်ဒီတတားဒီတတားဒီဆက်ဆံဘူးဆက်ဆံတယ်ဆက်ဆံတယ်ယေရှုကဘယ်သူ့ပေါ်မှာမှဟေ့ငါဆရာကြီးกว่าနောက်ဦးမင်းတို့ဆရာကြီးလို့အနေနဲ့ပဲဆက်ဆံမယ်ဓမ္မမို့ငါဖုံးကြီးယေဘရဟိမင်းတို့အတာမန်ယေရှုဒီယေဘရဟိစစ်စစ်ဖြစ်ပါရဲ့တဲ့အသက်30အရွယ်တရားဝင်ယေဘရဟိဖြစ်ပေမယ့်လူတွေကိုဆက်ဆံတဲ့အခါမှာငါခုံကြီးမင်းတို့ကတာမန်လူအဲ့ဒီပုံစံနဲ့ယေရှုဆက်ဆံအခုလူတင်းအောင်ဆရာတဲ့လူပဲဟေးတင်းအောင်ဆရာလဲလူပဲလူပဲအဲ့ဒီတင်းအောင်ဆရာဆိုတဲ့လူကလူတွေကိုဆက်ဆံတဲ့အခါမှာငါခုံကြီးလို့ပြောရင်မင်းတို့ခုံးမကြည့်ဘူးပြောတာလေအတူတူပေါ့အဲ့ဒါဖြင်းကောင်းကျဲတာအပြတ်ပြောတာတခါလဲပြောလိုက်တယ်အဲ့ဒါဖျားမချိုက်ဘူးဒီမှာဘောရကင်တိုင်းဘောရကင်တိုင်းဂျပရောဟိဖြစ်တယ်ဂျပရောဟိဖြစ်တယ်အာမင်ဘောရကင်တိုင်းဘောရကင်တိုင်းဂျပရောဟိဖြစ်တယ်ဂျပရောဟိဖြစ်တယ်ကျဆောက်ကျောင်းတက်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 ဒီပရောဟိတ်ဒီပရောဟိတ်အဘောစပါဘောဘောစပါဘောဒီပရောဟိတ်ဒီပရောဟိတ်
လက်မှတ်ွက်တစ်စိတ်ရှိရှိမရှိရှိလက်မှတ်ွက်တစ်စိတ်ရှိရှိရေပရောဟိဘေရေပရောဟိဘေဘုရားဘုရားမျိုးပဲဘုရားမျိုးပဲဒါရှင်တဲ့မျိုးဖြစ်တယ်ဒါရှင်တဲ့မျိုးဖြစ်တယ်ဘုရားမျိုးဖြစ်တယ်ဘုရားမျိုးဖြစ်တယ်ဖုန်ကြီးတဲ့မျိုးဖြစ်တယ်ဖုန်ကြီးတဲ့မျိုးဖြစ်တယ်အဲ့ဒီဘုရားရဲ့ဖုန်ဆိုတာအဝတ်တန်းပဲအောက်အောက်ဝင်ဝင်ဖုံးမနေသွားဘူးအဝတ်တန်းအောက်ဝင်လို့ဖုံးနေရင်အဲ့ဒီဖုံးကပျောက်တတ်တဲ့ဖုံးဖြစ်တယ်ဘယ်ကြောင့်အတုံးဝင်ချမ်းပြေမှာထိုင်နေအဲ့ဒီဖုံးမနေသွားဘူးဟေးအခုသူတို့ရထားတဲ့ဖုံးဆိုတာထိုင်နေရထိုင်နေရတဲ့အတွက်ကြောင့်အဲ့ဖုံးကအစ်မဟုတ်ဘာကြည့်ယေရှုဒီလူဣတာလို့ပြောရင်လူတွေနဲ့ဆက်ဆံတဲ့ခါမှာယေရှုကလူပဲယေရှုကလူပဲယေရှုဒီလူဣတာလို့ခေါ်ရင်လူတွေနဲ့ဆက်ဆံနတ်နဲ့ပဲတွေ့ယေရှုကဘာလဲလူပဲလူပဲလူအသက်နဲ့ရှင်နေဆိုလူအသက်နဲ့ရှင်နေလူဤသားဆိုတာလူအသက်နဲ့ရှင်နေလူဤသားဆိုတာလူအသက်နဲ့ရှင်နေလူဤသားဆိုတာလူကနေမွေးလာတာလူဤသားဆိုတာလူကနေမွေးလာတာလူဤသားဆိုတာလူဤခန္ဓာကိုယ်ရှိတယ်လူဤသားဆိုတာလူဤခန္ဓာကိုယ်ရှိတယ်ဆွဲစိတ်ရင်နာတယ်ဆွဲစိတ်ရင်နာတယ်ဓာတ်နဲ့ထိုးရင်နာတယ်ဓာတ်နဲ့ထိုးရင်နာတယ်လမ်းစွန်းနဲ့ထိုးရင်တည်နိုင်တယ်ဒါဆိုရင်ဒါဆိုရင်လွယ်ပိတာရှိတယ်လွယ်ပိတာရှိတယ်အပြစ်လုတ်တတ်တယ်အပြစ်လုတ်တတ်တယ်အပြစ်လုတ်နိုင်တယ်အပြစ်လုတ်နိုင်တယ်အပြစ်ပေါ်လုတ်ဖို့လွယ်လွယ်လေးအပြစ်လုတ်ဖို့လွယ်လွယ်လေးမနောကံဝစီကံကရကံနဲ့မနောကံဝစီကံကရကံနဲ့အပြစ်လုတ်လို့ရတယ်လွယ်လွယ်ရတယ်အဲ့ဒါဆိုရင်လူဣတာလို့ခေါ်အဲ့ဒါဆိုရင်လူဣတာလို့ခေါ်တယ်ဖယားဤတာလို့ပြောရင်ဖယားတာလို့ပြောရင်ဘာလဲဖယားပဲဖယားပဲဖယားဤတာလို့ပြောရင်ဖယားတာလို့ပြောရင်ဖယားပဲဖယားပဲဖယားဆိုတာဘယ်တော့မှမမှန်ဘူးဖယားဆိုတာဘယ်တော့မှမမှန်ဘူးဖယားဆိုတာဘယ်တော့မှမမှန်ဘူးဖယားဆိုရင်အကုန်တည်တယ်ဖယားဆိုရင်အကုန်တည်တယ်လူဤတာဆိုရင်လူဤတာဆိုရင်တည်ဘူးမတည်ဘူးမတည်ဘူးမတည်ဘူးလူသားဆိုရင်မှားတတ်တယ်လူသားဆိုရင်မှားတတ်တယ် I am nothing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  ယောဟန်ငါ1930ယောဟန်ငါ1930 I am nothing I am nothing Jesus is nothing Jesus is nothing. Jesus is nothing. Jesus is nothing. ဒီကိုယ်တိုင်းဝန်ခံထားတဲ့ကျမ်းစာမှာပြောရင်ဒီ Jesus ဆိုရင် nothing ပဲ။အဲ့ဒါတိကိုလို့ရတယ်။အဲ့ဒီ nothing ဆိုတဲ့ Jesus ကတကူရှိတယ်။ကျမ်းစာကောင်းကောင်းသိတယ်။တတ်တဲ့နတ်ဆိုးကိုယေရှုကနိုင်လိုက်အဲ့ဒါဆိုရင်နတ်ဆိုးကယေရှုဒီလူဤတာစစ်စစ်ပဲလို့သူဝန်ခံရင်တိတ်ခါကြပဲလူဆိုတာဘုံရှိဆိုလူဆိုတာဘုံရှိလူဆိုတာဖျားဖို့ရှိလူဆိုတာဖျားဖို့ရှိလူဆိုတာဖျားရဲ့ဆွမ်းမရှိလူဆိုတာဖျားရဲ့ဆွမ်းမရှိလူယိုယိုလေးကိုနတ်ဆိုးကရှုံးနေဆိုရင်နတ်ဆိုးကတကူရှိတယ်ကျန်းစာလည်းတတ်တယ်ကျန်းစာဆိုရင်66ကျန်းကိုအသေးစိတ်ကုန်တည်မတင်မနဲ့တတ်ဒီလိုဆိုရင်နတ်ဆိုးကဒီလူယိုယိုကိုရှုံးရင်သူဝန်ခံရင်သူတိတ်ခါကြဘူးတော့မဟုတ်ဘူးလားဟုတ်ပါတယ်တေချာစဉ်းစားကြည့်လေအဲ့တော့ကြိုက်တဲ့နတ်ကိုခေါ်မင်းလို့ရတယ်အခုဒီမြို့ပေါ်မှာနတ်စီ
နတ်ကရောနတ်ဆရာကြီးများရှိတယ်တွားခေါ်မိယေရှုဟာလူစစ်စစ်ဟုတ်ပါတယ်လို့ဘယ်နတ်မှတမောင်တမောင်တမောင်ကြီးဝန်ရဆောရှိတဲ့နတ်ရှိတယ်သူတို့အားလုံးဝမခံယေရှုဟာလူဖြစ်တယ်ဆိုတော့သူတို့ဝမခံဒီရောလေးပါဖတ်ကြည့်ကြိုက်တဲ့အချိန်နတ်ကုန်မိယေရှုဟာ flash တွေးသားနဲ့ရှိတဲ့လူဟုတ်လားလို့မေးဘယ်နတ်မှာဟုတ်တယ်လို့ဝန်ခံဘာကြောင့်လဲဘုရားသိက္ခာကြောင့်ကြောင့်လို့သိက္ခာကြောင့်မဟုတ်လူဤတောင်းသူရှုံးတယ်လို့ပြောရင်တောင်းလို့ရှုံးတယ်လို့သိက္ခာကြောင့်တော့ဒါကြောင့်မလို့ဒီနေ့လူတွေကိုသူကလိန်ထားတာလူတွေကိုဘယ်လိုလိန်ရတယ်လဲဆိုရင်ယေရှုဟာဖယားသားပါကွာလို့ဖယားတကူရှိတယ်ဖယားတကူရှိတယ်ဖယားသားလို့လူတွေကိုသူလိန်ထားတာအဲ့ဒီအချက်ပဲဒါကြောင့်အပြပြပြောမယ်တင်ဒီယေရှုကိုဖယားကြီးသားလို့ယုံရင်နေရကြအပြပြောပြီနော်အပြပြောမယ်နတ်ဆိုအားလုံးယေရှုဟာဖျားသားဖြစ်တယ်လို့သူတို့ကအော်အချိန်တိုင်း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 ကြက်တဲ့အချိန်မင်းဝန်ခံဒီမှာဝန်ခံတာတပိုင်းရှိလူတွေကိုမသိစေချင်တာဒီအပိုင်းကိုသိစေချင် Jesus is nothing ဆိုတာသူမသိစေချင်အဲ့ဒီ Jesus ကတေခံပြီးတော့တေခြင်းကပြန်ရှင်တဲ့အခါကျတော့ဒီမှာကြည့်Hell to heaven. Amen. ကဘာမြင့်ကြီးရဲ့အနည်းဆုံးကနေဘာမြင့်ကြီးရဲ့အနည်းဆုံးကနေကောင်းကင်ရဲ့အမြင့်ဆုံးတို့ကောင်းကင်ရဲ့အမြင့်ဆုံးတို့ဘုရားခင်ရဲ့ရှင်မြောက်ချင်းခံရတယ်ဘုရားရဲ့ရှင်မြောက်ချင်းခံရတယ်လူဝချင်းမြောက်ပါတော့ဒီမှာသူရတဲ့ဘွက်ဒီအားလုံးကလူဝချင်းမြောက်တာမဟုတ်ဘူးကိုင်းကနကောမဒီယာချင်းရောက်တာမဟုတ်ဘုရားချင်းရောက်တာလေဘွယ်အဲ့ဒီဘွယ်ထဲမှာအရေးကြီးဆုံးကနံပါတ်1အရေးကြီးဆုံးကလူအီတာလူအီတာယေရှုယေရှုဆောင်းနာဒီပလင်မမထိုင်နေတာလူမမထိုင်နေလူအီတာယေရှုလူအီတာယေရှုဒီပလင်မမထိုင်နေတာလူအီတာယေရှုဒီပလင်မမထိုင်နေတာလူအီတာယေရှုနင့်တော်ရှိပြီတပန်နှစ်နှစ်ထောင်ကုန်တဲ့အခါမှာတပန်ကောင်းကင်ရဲ့မြေကြီးပေါ်မှာဆင်းလာမှာလူဒါယေရှုလူဒါယေရှုဒါဝိဒ်ရဲ့ပလင်ကိုဒါဝိဒ်ရဲ့သားအဖြစ်နေတူတာဘုရင်တကာရဲ့ဘုရင်အဖြစ်ထိုင်မှာလူဒါယေရှုအာမင်နှစ်တထောင်လုံးဒီလောကမှာဘုရင်တကာရဲ့ဘုရင်အဖြစ်ယေရုရှလင်မြို့မှာနတ်ထိုင်မှာလူအီတာယေရှုလို့ကျမ်းစာပြောတယ်။အဲ့ဒါကိုတရားဟောဆရာကဖျားယီတာလို့ခေါ်မိမှာ။ဖျားယီတာဆိုရင်လူအီတာလို့ခေါ်ရင်အတိတ်ပဲအလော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 ပွားချတယ်။လူအီတာလို့ပြောရင်လူတဲ့မိမမှာပရိသတ်ကြီးတယ်။လူဖြစ်မွေးလာတယ်။လူဖြစ်ရှင်လာတယ်။လူဖြစ်ဆုံးစားမှာရှင်းရှင်းမျိုးစုံဒုက္ခခံခဲ့တယ်လူအဖြစ်အတင်ခံခဲ့တယ်လူဖြစ်ပြန်ရှင်လာတယ်လူရဲ့ကိုယ်ခန္ဓာနဲ့အယုအတာခန္ဓာနဲ့ဒီပေါ်မှာထိုင်နေတာနှစ်နှစ်ထောင်ရှိပြီလူဤအတက်နဲ့ဒီပေါ်မှာရှင်နေတာနှစ်နှစ်ထောင်ရှိအဲ့ဒီလူရဲ့ကိုယ်ခန္ဓာဒီမဟုတ်မနာမသိတော့အဲ့ဒီလူရဲ့ကိုခန္ဓာထဲမှာရှင်နေတဲ့လူကြီးအသက်ကြီးမဟုတ်မနာမသိတော့ပါဘူးအင်္ဂလိပ်လို transcending power လို့ခေါ် transcending power မြေမြေတို့ဘလောက်ထူပါစေဒီမှာကြည့်မြေတို့ဘလောက်ထူပါစေဆွိတ်စက္ကပိုင်းနဲ့ထွက်လာလို့ရငရဲမီဘလောက်ထူပါစေငရဲမီထဲမှာအေးအေးစစ်စစ်ရှောက်လို့ရရှူကြည့်မိခိုနံမဆွဲ
ခန္ဓာကိုယ်တော့ဒီခန္ဓာကိုယ်လူရဲ့ခန္ဓာကိုယ်နဲ့ငရဲပြီးအိုင်ခဲသွားလို့ရတယ်။ဤရင်ကြောက်ထရပြောမလားတာမဏိထရပြောမလားဘလောက်ထူထူဘလောက်ခိုင်ခိုင်အဲ့ဒီလူရဲ့ခန္ဓာကိုယ်နဲ့ကိုယ်ပဲကိုယ်ရှိခင်းတဲ့စက္ကန့်နဲ့ထွက်သွားလို့ရတယ်ပြောင်းဝင်လာလို့ရတယ်ထရမဟက်စရာကံကြည့်မလားကံကြည့်ကံကြည့်ရွေးခန္ဓာပုံလိုက်တာမြတ်တစ်စက္ကန့်ထဲနဲ့ကိုဖြောက်လို့ရတယ်တစ်စက္ကန့်ထဲနဲ့ကိုရောက်ပြန်ပြလို့ရတယ်စနေတော့အဲ့ဒါတော့ဖေးချင်းမှန်ကိုအောင်ကြည့်တဲ့လူဤခန္ဓာကိုစစ်စစ်ကံကြည့်မလားလူရဲ့ခန္ဓာကိုစစ်စစ်ဖြစ်တယ်ဤငယ်လို transcending power ဆိုတာဘာမှလို့ပါတာပြန်လို့မရဘူး။အဲ့တော့ကျွန်တော်ပြောတယ်။ယေရှုကိုပြန်လို့ရပါတယ်။တကူကိုဖြောက်လို့ရတယ်။ကိုရောက်ပြန်ပြလို့ရတယ်။တနတ်နဲ့ပြည့်ချီမလား။ကြိုက်တော့ပြည့်မပေါ့။အခုဒီမှာရှိတဲ့လူအယောက်တန်းရဲ့အယောက်တန်းရဲ့ဝိညာဉ်စေယေရှုခရစ်ဆက်တော်ကိုခန္ဓာအဲ့ဒီခရစ်တော်ဤခန္ဓာကိုအတိုင်းယေရှုမူပြန်လို့ရတယ်ကိုရောဖြောက်လို့ရတယ်ကိုရောပြလို့ရတယ်အဲ့ဒီလိုမျိုးကိုအမှုပြေးမှာယေရှုခရစ်တန်တန်ဆိုယေရှုခရစ်ဖြစ်နေတဲ့အတိုင်းယေရှုခရစ်ဖြစ်နေတဲ့အတိုင်းဖြစ်နေတာပဲလို့ချင်းဖြစ်နေတာပဲလို့ချင်းအင်းယေရှုခရစ်တိုင်လို့ရင်မှားတယ်မှားတယ်မှားတယ်ယေရှုလို့တူလို့လို့ပြောရင်မှားတယ်မှားတယ်မှားတယ်ယေရှုခရစ်ဖြစ်နေတဲ့အတိုင်းယေရှုခရစ်ဖြစ်နေတဲ့အတိုင်းဖြစ်စီဖယားကကျွန်ုပ်ကိုဖယားကကျွန်ုပ်ကိုသူ ibe che tan သူ ibe che tan သူ sitana ro tan သူ sitana ro tan ဖြစ်စီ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 ကျင့်ကြံစရာမျိုးကျင့်ကြံစရာမျိုးစူတောင်းလို့ရတာမဟုတ်စူတောင်းလို့ရတာယုံလို့ရတာမဟုတ်ဘူးယုံလို့ရတာကျင့်လို့ရတာမဟုတ်ဘူးကျင့်လို့ရတာအလူဝင်ပြေးလို့ရတာမဟုတ်ဘူးခင်ဗျာသူစေတနာတော့ခင်ဗျာသူစေတနာတော့သူရဲ့ရည်ရွယ်ချက်သူရဲ့ရည်ရွယ်ချက်သူရဲ့အလိုတော်ကိုသူရဲ့အလိုတော်ကိုသူကိုယ်တိုင်ပဲလုပ်ပေးနေတာသူကိုယ်တိုင်ပဲလုပ်ပေးနေတာသူကိုယ်တိုင်ပဲလုပ်ပေးနေတာသူကိုယ်တိုင်ပဲဖြစ်စေနေတယ်သူကိုယ်တိုင်ပဲဖြစ်စေနေတယ်မကြည့်ကျင့်လို့ရတာမဟုတ်ယုံလို့ရတာမဟုတ်စူတောင်းလို့ရတာပြာတော်မူပြာတော်အမေငါတော်တာမဟုတ်ဘတ်တော်နဲ့ငါ့ကိုကောင်းနေငါ့ကိုကောင်းနေပြာကောင်းမြတ်တဲ့ပြာကကောင်းမြတ်တဲ့ပြာကသူကောင်းတဲ့အတိုင်းသူကောင်းတဲ့အတိုင်းကျွန်တော်ကကောင်းစီကျွန်တော်ကကောင်းစီအမေငါတော်တာမဟုတ်ငါတော်တာမဟုတ်ကောင်းမြတ်တဲ့ပြာကကောင်းမြတ်တဲ့ပြာကသူကောင်းနေတဲ့အတိုင်းကောင်းနေတဲ့အတိုင်းသူ့ရဲ့ဆန်နှုန်းအတိုင်းသူ့ရဲ့ဆန်နှုန်းအတိုင်းကျွန်ုပ်ကိုကောင်းစီကျွန်ုပ်ကိုကောင်းစီကျင့်ကြံထားလို့ဖြစ်တာမဟုတ်ဘူးကျင့်ကြံထားလို့ဖြစ်တာမဟုတ်ဘူးယုံလို့ဖြစ်တာမဟုတ်ဘူးဆူတောင်းလို့ဖြစ်တာမဟုတ်ဘူးအလူဝင်ထဲလို့ဖြစ်တာမဟုတ်ဘူးမာကြည့် Son of Man လို့ပြောရင် Son of Man လို့ပြောရင်လူစစ်စစ်ရအောင်ကြည့်လူစစ်စစ်ရအောင်ကြည့်လူကနေမွေးထားတာလူကနေမွေးထားတာလူရဲ့ခန္ဓာကိုယ်နဲ့လူရဲ့ခန္ဓာကိုယ်နဲ့လူရဲ့အသက်နဲ့နေနေတာလူရဲ့အသက်နဲ့နေနေတာလူအလုတ်ပဲလုတ်တယ်လူအလုတ်ပဲလုတ်တယ်လူအလုတ်ပဲလုတ်တယ်လူလောကမှာရှိတဲ့လူတွေရဲ့ပူစာလောကမှာရှိတဲ့လူတွေရဲ့ပူစာလောကမှာရှိနေတဲ့လူတွေကိုကိုစားပြုပြီးလောကမှာရှိနေတဲ့လူတွေကိုကိုစားပြုပြီးလ
လူလောက်ပါမယ်တောင်းဝန်ကိုလူလောက်ပါမယ်တောင်းဝန်ကိုလူဤတားလေးရှိကလူဤတားလေးရှိကအဖဖျားရှိမှအဖဖျားရှိမှဘုရားလူအတွက်လူအတွက်ရှင်းနေလိုက်ပြီရှင်းနေလိုက်ပြီလူအတွက်လူအတွက်ဆူတောင်းပေးနေရဆူတောင်းပေးနေလူအတွက်လူအတွက်အဖဖျားနဲ့လူချားမှအဖဖျားနဲ့လူချားမှလူအတွက်ကြောင်ဝင်ပေးနေတယ်လူတွေကြောင်ဝင်ပေးနေတယ်အဖပြန်တဲ့လူသားမှာအဖပြန်တဲ့လူသားမှာလူသားယေရှုကလူသားယေရှုကလူအတွက်လူအတွက်လူကိုစားလူကိုစားရှင်လိုက်ပြီးတယ်ရှင်လိုက်ပြီးတယ်အမှုဆောင်ပေးတယ်အမှုဆောင်ပေးတယ်ဣဗရာဟိမင်းအဖြစ်ဣဗရာဟိမင်းမင်းအဖြစ်ဝင်ပြီးတဲ့ဘုရားစစ်စီယာနုံကြီးရှိမှလူစစ်စီယာနုံကြီးဖြစ်တဲ့လူသားယေရှုဝင်သွားတဲ့အခါမှာလူတွေကိုကိုစားပြုပြီးတော့ယေရှုဝင်တဲ့အခါမှာလူတွေကိုတောင်းပန်ရင်ဘုရားကိုတောင်းပန်ရမယ်လူတွေကဘုရားကိုတောင်းပန်ရမယ်ဘုရားကတို့ဆိုလူလူတွေကဘုရားကိုပြင်ပါတာလူတောင်းပန်ရမယ့်ဥစ္စာကိုလူဣတယေရှုကကိုစားကောင်းကင်ဘုတ္တယထကောင်းကင်ဘုတ္တယထဂရုနာမ်ပရိညင်ဂရုနာမ်ပရိညင်အဖဘုရားရှိမှအဖဘုရားရှိမှလူအဖြစ်လူအဖြစ်ဝင်ပြီးတော့တောင်းပန်ဝင်ပြီးတော့တောင်းပန်အဖဘုရားလက်ခံလားလက်ခံလက်ခံလားလက်ခံတယ်အဖဖျားကလူဣတာယေရှုကိုလက်ခံခြင်းသည်အဖဖျားကလူဣတာယေရှုကိုလက်ခံခြင်းသည်အဲ့ဒီလူဣတာကိုစားပြုတဲ့လောကမှာရှိတဲ့လူတွေကိုလက်ခံရာရောက်သည်လူဣတာကိုစားပြုတဲ့လောကမှာရှိတဲ့လူတွေကိုလက်ခံရာရောက်သည်လူဣတာယေရှုကိုစားပြုနေတဲ့လောကလူသားတွေကိုလူဣတာကိုစားပြုနေတဲ့လောကလူသားတွေကိုအဖဖျားကအဖဖျားရှိမှအဖဖျားရှိမှဂရုဏာပလင်ရင်းမှဂရုဏာပလင်ရင်းမှလက်ခံရရောက်လက်ခံရရောက်ဒီအာမင်ဖျားစစ်စစ်ရနုံကြီးရှိမှစစ်စစ်ရနုံကြီးရှိမှလူဣတာယေရှုလူစစ်စစ်ကလူဣတာယေရှုစစ်စစ်ကလူခန္ဓာကိုယ်နဲ့လူခန္ဓာကိုယ်နဲ့လောကလူသားတွေကိုပူဇော်ပြုပြီးလောကလူသားတွေကိုပူဇော်ပြုပြီးဖျားရှိဝင်ခြင်းသည်ဖျားရှိဝင်ခြင်းသည်အဖဖျားကဒီလူသားယေရှုကိုလက်ခံခြင်းသည်ဖျားကလူသားယေရှုကိုလက်ခံခြင်းသည်လူသားယေရှုကိုစားပြုတယ်လူသားယေရှုကိုစားပြုတယ်လောကလူကိုလောကလူကိုကောင်းကင်ဘုရားတရားထာကောင်းကင်ဘုရားတရားထာဖာဖျားရှိဖာဖျားရှိရူနာပလင်ရင်းမှာရူနာပလင်ရင်းမှာလက်ခံရာရောက်သည်လက်ခံရာရောက်သည်အာမင်ကဲလူသားယေရှုကဘယ်မှာရှိဘယ်လိကောင်းကင်ဘုရားတရားထားကောင်းကင်ဘုရားတရားထားဘာဖျားရှိဘာဖျားရှိဂရုဏာပလင်ရင်းမှာဂရုဏာပလင်ရင်းမှာမတ္တယတ်မတ္တယတ်ရဲ့သူကအဖဖျားရှိဝင်ရင်သူကမတ္တယတ်ရာသူမတ္တယတ်ပြီနဲ့ဒီကသူကပက်လက်လန်အရာတဲမှာအိပ်ပစီစေယုံမှာပက်လက်လန်ပစီဒူးထောက်ဆရာလို့အဲ့ဒီလူဣတာယေရှုနှုတ်ကပြောသည်။အဖဖျားလက်ခံခြင်းဒီတင်အဲ့ရတဲ့မှာပက်လက်လန်နေပါစေ။ဆေးရုံမှာပက်လက်လန်မရှိ။တဲ့အတွက်ယေရှုကပြောပြနေတာကိုအဖဖျားလက်ခံရင်တဲ့ဘုရားကိုလက်ခံရအောင်။အဲ့ဒီပက်လက်လန်နေတဲ့လူကိုအဲ့ဒီနေရာမှာလက်ခံရရောက်တယ်။ခုခုတက်သွားလူကိုယ်တိုင်တက်သွားဆက်လို့ဒီလားမလို့မလို့တော့ဘူး
ဒီမှာကြည့်အခု ambassador ambassador ဒါမှဒါမှဒီအမေရိကန်ဒါမှကမြန်မာဒီမှာရှိတဲ့ธรรมดาပဲပြောပြောဘသူ့ကိုပဲပြောပြောစကားပြောရင်မြန်မာပြည်တန်လူကြီးကအဲ့ဒီတန်မကူပြန်စကားပြောရင်ဟိုးအမေရိကန်ပြည်အိုဘားမားကရှိမှလာပြောတယ်လို့အဲ့ဒီလိုလက်ခံအဲ့ဒီတမကကားကလမ်းပေါ်ကဘသူတိုက်တိုက်တတ်တိုင်တိုက်တိုက်ပါပဲတိုက်တိုက်ဗမာအစိုးရကအဲ့ဒီတမကိုရောမယ်လို့တရားစွဲပိုင်ခွင့်ရှိသူ့ကိုကားတိုက်လို့လူတင်သူ့ကိုဖမ်းပြီးတော့ထောင်ချပဲခွင့်ရှိတမကတမကအဲ့ဒီတမကဘသူ့ကိုပူစားပြုတယ်အမေရိကန်တန်တုံးရောက်ကိုစားပြုတယ်အမေရိကန်ပြည်ပြည်ဥပမာတမရာကိုကိုစားပြုပြီးပမာပြည်မှာနေတာကျွန်တော်ကတတိုင်တိုင်မလားဘာတိုင်မလဲလူတိုင်မလားဖမ်းလို့ရလားရဖမ်းမယ်ဝင်ရှိလားရှိဘူးလို့ပါမရှိဒီမှာကြည့်ဒီလူဤတာလို့ပြောရင်လူစစ်စစ်လူရဲ့ခန္ဓာကိုယ်လူရဲ့အတ္တနဲ့ညီပြီးတော့လူဤအလုပ်ကိုလုပ်ပေးတာလူဤအလုပ်ကိုလုပ်ပေးတာလူဤအလုပ်ဆိုတာကိုလုပ်ရမယ့်အလုပ်နင်ခုရှိရောက်ရင်ဒူးထောက်တောင်းမှာဒါပေမဲ့နင်ဒူးထောက်တောင်းမှာဆံလို့ပလက်လာတော့အဲ့ရဖြစ်လာနေလည်းပဲတင့်ကိုစားကိုစားပြီလားဒီအဲ့လူဣတာယေရှုကအဖဖျားရှိမှလူစစ်စစ်ရံုံပြည့်အနေနဲ့မတက်ရက်နေတာဟုတ်အဲ့ဒီလူစစ်စစ်ရံုံပြည့်ကိုဖျားသက်ခံခြင်းဒီကဘာမြေပေါ်မှာရှိတဲ့လူစစ်စစ်ရံုံပြည့်ကိုဟုတ်ပေါင်းပြည့်ပေါ်မှာလက်ခံရရောက်အာမင်အဲ့ဒီအမေရိကန်တမရဖမပြည်မှာသူ့ကိုမြတ်ဆွေရလက်ခံခြင်းဒီအိုဘားမားကိုလက်ခံရရောက်တယ်ဒီအမေရိကန်ဆိုရသည်ဒါမှကြည့်ဖို့နင်ထောက်ချင်းဒီအိုဘားမားကိုနင်ထောက်တာပြန်ပြီးသူမလာပဲနဲ့လေဒီမှာနိုင်ငံတကာဥပဒေကိုနားလေအခုဖျားတခင်ကကိုယ့်ကိုပဲလို့ဆက်ဆံရဲဆိုတာပြည်တယ်ဒီအဲ့ဒီနိုင်ငံတကာဥပဒေမြင်ရတဲ့ဥပဒေကိုမမြင်ရင်ဝိညာဉ်ထဲမှာပါလုံနေတယ်ဆိုတာမတိတော့ဒါကြောင့်မတိတာငတုံးမျက်စိမြင်ရတဲ့အရာတွေဟာအလုံးဟာဝိညာဉ်အရာကြီးနမူနာဖြစ်သည်ဆိုမျက်စိမြင်ရတဲ့အရာအလုံးဟာဝိညာဉ်အရာကြီးနမူနာဖြစ်သည်ကဲဒီပုံမှန်နေတဲ့ယေရှုကဒီအောက်မှာနေတဲ့တင့်ကိုပြောတယ်တဲ့ဒီဘုရားသခင်တက်တေခံဖြစ်သည်တဲ့ဒီဘုရားသခင်တက်တေခံဖြစ်သည်တဲ့ဒီယေရှုခရစ်တက်တေခံဖြစ်သည်ယေရှုခရစ်တက်တေခံဖြစ်သည်တဲ့ဒီတက်တေခံကိုရှက်ရင်တဲ့ဒီတက်တေခံကိုရှက်ရင်ယေလူ ita ပြောတယ်နင့်ပြန်ငါရှက်တယ်နင့်ပြန်ငါရှက်တယ်ဒီကွာမြေပေါ်မှာတင်ဒီယေရှုခရစ်တက်တေခံဖြစ်ရင်ဘုရားကောင်းမှာတင်ဒီကျွန်တော်ဒီယေရှုခရစ်တက်တေခံဖြစ်ရင်ငါဒီဖျားရှိမှာယေရှုဒီဖျားရှိမှာကျွန်တော်တို့သူတည်ပဲလူဤတာလူဤတာအပူစားတက်တေခံဖြစ်သည်ဘုရားကောင်းမှာတက်တေခံဖြစ်သည်လူသားကိုစားတက်တေခံဖြစ်သည်ဘာကိုစားတက်တေခံဖြစ်သည်ယေရှုကဒီမှာလူသားအနေနဲ့နေတယ်ဘာဖြစ်လဲဆိုအဲ့ဒီလူသားတွေကိုကိုစားပြုပြီးတော့နေနေရဟုတ်လားဟုတ်ပါတယ်
ဒါပေမဲ့တင်ကဒီကဘာမြင်မှန်းဘီဝန်ဤဖျောက်ကိုစားပြုတဲ့ဆိုဖျောက်ကိုစားပြုတဲ့ဒီလူတွေကဖျောက်ကိုစားပြုတဲ့ဖျောက်ကိုစားပြုတဲ့ဒီလူဟာဖျောက်ကိုစားပြုဖျောက်ကိုစားပြုဖျောက်ကိုစားပြုတော့သူဒီဖျောက်ကိုစားပြုတော့သူဒီထက်ကထွက်တဲ့လင်းနဲ့ဖျားရဲ့လင်းဒီထက်မှထွက်တဲ့တန်ရှင်ခြင်းလဲဖျားရဲ့တန်ရှင်ခြင်းဒီထက်ကထွက်တဲ့ဖြောင်းမှခြင်းလဲဖျားရဲ့ဖြောင်းမှခြင်းဒီစိတ်နှလုံးကထွက်တဲ့စိတ်တော်လဲယေရှုခရစ်စိတ်တော်ဒီပစ္စကပြောတဲ့စကားဒီလဲယေရှုခရစ်ဤဒီပစ္စကယေရှုခရစ်ပစ္စကဒီနှုတ်ကနေထွက်တဲ့စကားဒီယေရှုခရစ်စကားယေရှုခရစ်လူစစ်စစ်ရုံကြီးတွေကလူစစ်စစ်ရုံကြီးတွေကအရာစစ်စစ်ရုံကြီးရဲ့စကားဒီအတွေ့စိတ်တော်ဒီထွက်ပြီအဲ့ဒါမှယေရှုရဲ့တည်ခါအဲ့ဒါမှဖရာရဲ့တည်ခါလူစစ်စီရုံကြီးလူစစ်စီရုံကြီးထဲကထွက်တဲ့အသက်ဟာလူအသက်မဟုတ်ဖရာရဲ့တည်ရုံကြီးခဲ့မယ်အဲ့ဒါဖရာရဲ့တည်ခါနာမည်တလို့ကိုကိုကိုငါဖျားရတဲ့တိခဏနာမည်တတ်လို့ဖြစ်သွားတော့ဝန်ခံလို့ဝန်ခံလို့ဖြစ်တာမဟုတ်ဘူးဖြစ်တာမဟုတ်ယုံလို့ယုံလို့ဖြစ်တာမဟုတ်ဖြစ်တာမဟုတ်ဖြစ်နေတယ်ဖြစ်နေတယ်ဖြစ်နေတယ်ဖြစ်နေတာဘယ်စကားဝန်ခံတာမခံတာစကားဝန်ခံတာဖြစ်နေတယ်ဖြစ်နေတယ်ဖျားရဲ့တတိကဖြစ်တယ်ဖျားရဲ့တတိကဖြစ်တယ်ကျွန်တော်ဟာဖျားရဲ့တတိကဖြစ်တယ်ကျွန်တော်ဟာဖျားရဲ့တတိကဖြစ်တယ်ဒီနှုတ်ဟာဖျားရဲ့နှုတ်ဖြစ်တယ်ကျွန်တော်ဖျားရဲ့နှုတ်ဖြစ်တယ်ဒီအထက်တဲ့စကားဟာဖျားရဲ့စကားဖြစ်တယ်ဒီအထက်တဲ့စကားဖျားရဲ့စကားဖြစ်တယ်ဒီမှာဘုရားယူလို့မေးလို့သင်ကငါနှင်းချင်းလို့ပြောရင်မှကိုကိုကနှဲ့ချင်းလို့ပြောရင်ယေရှုပြောတယ်နာမည်ပြည့်စက်ငါရဲ့တတိခါမှမဟုတ်တာနှဲ့ချင်းအတွက်နေတတိခါနေငါတို့နှဲ့ချင်းမဲ့မှာနေငါတို့နှဲ့ချင်းမဲ့ကောင်းနေငါတို့နှဲ့ချင်းမဲ့မှာနေငါတို့နှဲ့ချင်းမဲ့ကောင်းနေငါတို့နှဲ့ချင်းမဲ့တယဝင်ဖြစ်တယ်နေကနှဲ့ချင်းအတွက်တတိခါတယ်ယေရှုပြောတယ်နေတဲ့ငါရှက်အသက်တည်မခံဘုရားရှိခိုးအသက်တည်မခံနေကဒီမှာဘောနကင်တိုင်းကိုဘုရားကတမန်တော်တစ်ရှိဘောနကင်ရှိတဲ့လူတိုင်းကိုဘုရားဤသက်တည်ခံများဖြစ်ဘုရားရဲ့သက်တည်ခံများဖြစ်ဘုရားကဝိညာဉ်တော်ကိုထည့်ပေးပြီးတော့ဘုရားကဝိညာဉ်တော်ကိုထည့်ပေးပြီးတော့ကပ္ပာသံတိကပ္ပာသံတိနေရာတိုင်းကိုနေရာတိုင်းကိုလူမျိုးတိုင်းကိုလူမျိုးတိုင်းကိုလူမျိုးတိုင်းထဲသို့လူမျိုးတိုင်းထဲသို့ဆေလွတ်တယ်ဆေလွတ်တယ်ဒီကလောနေမီကိုမြမပြည်ဌာနချုပ်ကမက်ထရစ်နေမီလို့တတ်မှတ်တာသူတို့အချင်းချင်းညှိတာနှင်းချင်းနဲ့မက်ထရစ်ညှိတာนี่จ้ะรอจนกาตั้วหญิงไอ้นี่เนี่ยตัวนี่เมทอดิสต์พอยจิบาละไม่พออ่ะดาทุกท่านจะเวอุบริชนี่จริงเนี่ยมีแท้โหเลยตะชาหนูยอขอรู้จ้ะไอ้เหรอจ
ွင်တော်ကဘုရားရဲ့တတိကဖြစ်တယ်အာမင်ကဘာစွန်တိကဘာစွန်တိလူမျိုးတိုင်းကိုလူမျိုးတိုင်းကိုဘယ်အချိန်မစို့ဘယ်အချိန်စို့ဘုရားခင်စေတော်ရင်ဘုရားခင်စေတော်ရင်တယောဝင်တော်ရီစုခွင့်ရှိတော်သူဖြစ်တယ်။တော်ရီတော်ရီစုခွင့်ရှိတော်သူဖြစ်တယ်။ကျွန်တော်ကိုင်းကနာရည်မဟုတ်။အဲ့ဒီမကြည့်။ကျွန်တော်ကယေရှုခရစ်ကိုပူဇော်ပြုပြီးကျွန်တော်ယေရှုခရစ်ကိုပူဇော်ပြုပြီးယောကီနိုင်ငံမှာယေရှုခရစ်ဤတည်တည်ခံဖြစ်သည်။ယောကီနိုင်ငံမှာယေရှုခရစ်တည်တည်ခံဖြစ်သည်။လူဣတာယေရှုကလူဣတာယေရှုကလူသားစစ်စစ်ရနုံပြဖြစ်တဲ့ကျွန်တော်အတွက်လူသားစစ်စစ်ရနုံပြဖြစ်တဲ့ကျွန်တော်ကိုစားကျွန်တော်ကိုစားအဖဖျားရှိမှအဖဖျားရှိမှရှောက်လဲရှောက်လဲယေရှုကိုဖျားအဖဖျားလက်ခံခြင်းပြီးယေရှုကိုဖျားလက်ခံခြင်းပြီးကျွန်တော်ကိုဖျားရှိမှလက်ခံရောက်အဲ့ဒါ this has got this has got အဲ့ဒါ humanness ကဟုတ်ပါတယ်ကွာအဲ့ဒါဖျားရဲ့ဂတိတော်ဖျားရဲ့ဂတိတိုင်းပြည့်စုံနေသည်ဖျားရဲ့ဂတိတိုင်းချစ်နေသည်ဖြစ်နေတယ်ဖြစ်နေတယ်ရွတ်လို့ဖြစ်တာမဟုတ်စုတောင်းလို့ဖြစ်တာမဟုတ်ဘူးစုတောင်းလို့ဖြစ်တာမဟုတ်ဘူးယုံလို့ဖြစ်တာမဟုတ်ဘူးယုံလို့ဖြစ်တာမဟုတ်ဘူးဖြစ်နေတာဖြစ်နေတာဖြစ်နေတာကြည့်အဲ့ဒါတခုနော်ဒီလိုဆိုရင်လူဣတာယေရှုလို့ခေါ်ရင်ခေါ်တဲ့ခါမှာလုပ်တဲ့လုပ်နေဖျားဣတာခရစ်တော်လို့ခေါ်ရင်အလုပ်တူလားတူအလုပ်တူလားတူအလုံးမတူတာဝန်ဝတရားမတူဘာကြောင့်လဲဆိုဒီချင်းကပြန်ရှင်တဲ့ခရစ်တော်ကြီးဒီချင်းကပြန်ရှင်တဲ့ခရစ်တော်ကြီးအသက်ရှင်စီတော်ဝိညာဉ်ဖြစ်သွားသည်အသက်ရှင်စီတော်ဝိညာဉ်ဖြစ်သွားသည်ပလင်အမြင့်ဆုံးပလင်ဝမှာချီးမြှောက်ခံရတဲ့အမြင့်ဆုံးပလင်ဝမှာချီးမြှောက်ခံရတဲ့နိုင်ငံရဲ့နိုင်ငံရဲ့ပိုင်ရှင်ဖြစ်တယ်ပိုင်ရှင်နိုင်ငံရဲ့နိုင်ငံရဲ့တယဝင်ပြောရေးဆိုခွင့်ရှိသူဖြစ်တယ်တယဝင်ပြောရေးဆိုခွင့်ရှိသူဖြစ်တယ်ဘုရားရဲ့နိုင်ငံမှာရောဘုရားရဲ့နိုင်ငံမှာရောလူဤနိုင်ငံမှာရောလူဤနိုင်ငံမှာရောဝိညာဉ်နိုင်ငံရောယုတ်နိုင်ငံမှာရောဝိညာဉ်နိုင်ငံရောယုတ်နိုင်ငံမှာရောနိုင်ငံရဲ့ပြောရေးဆိုခွင့်ရှိသူဖြစ်တယ်တယပြောရေးဆိုခွင့်ရှိသူဖြစ်တယ်အဲ့ဒီပလင်ပေါ်မှာရှိတဲ့ယေရှုခရစ်ကြီးဘုရားဖြစ်သည်ဘုရားဖြစ်သည်လူရဲ့ဖြစ်တယ်ဖျားရုံုံကြီးဖျားရုံုံကြီးလူရတို့ပြင်ဖြစ်တယ်လူရတို့ပြင်ဖြစ်တယ်ဖန်ဆင်းရှင်ဖြစ်တယ်ဖန်ဆင်းရှင်ဖြစ်တယ်ဖန်ဆင်းခံရဖြစ်တယ်ဖန်ဆင်းခံရဖြစ်တယ်နှစ်နိုင်ငံမှာအလုံးလုံးဖြစ်တယ်နှစ်နိုင်ငံမှာအလုံးလုံးဖြစ်တယ်နှစ်နိုင်ငံမှာဘယ်လိုလုပ်အလုံးလုံးကြလဲနှစ်နိုင်ငံနေခွဲပြီးတော့နေရလို့ဘူးခွဲပြီးနေရတယ်လူဤတားယေရှုကနိုင်တိုင်းမိနစ်တိုင်းစက္ကန့်တိုင်းအချိန်တိုင်းနိုင်တိုင်းမိနစ်တိုင်းစက္ကန့်တိုင်းအချိန်တိုင်းမိနစ်တိုင်းဒီပေါ်မှာပဲနေရအောက်ပြန်စင်တော့လူဤတားယေရှုဘုရားသခင်ဤတားခရစ်တော်ကလက်ခံပြဝိညာဉ်ထဲမှာနိုင်တိုင်းမိနစ်တိုင်းစက္ကန့်တိုင်းမိနစ်တိုင်းအချိန်တိုင်းဒီမှာပဲထာဝရနေသွားတာဝိလာချွဲလိုက်မလို့ဘူးအေးဝိလာချွဲလိုက်မလို့ဘူးเวลาขึ้นไล่ผิดเตลูยုံยิมาเลยมาเลยอะพอเตลเอาสินไล่หูปี้ดิปี้ปี้เตลูทินมาเลยมาเลยดิมาจิยีชูเยคาเลตะนั่นไหนงามาตูกะนั่นไหนงามาอังกฤษหลูပြောยิงบริดจ์บริดจ์နန္ဒင်္ဂကို bridge လောက်ထားတယ်နန္ဒင်္ဂကိုတရားခင်းထားတယ်နန္ဒင်္ဂကိုဆက်တွေ့ထားတယ်နန္ဒင်္ဂကိုပေါင်းကူထားတယ်ဘုရားရဲ့နိုင်ငံနဲ့တူနိုင်ငံ
พญาเนลูกูป้องกูทาอิชูคริสต์อิชูคริสต์กองกินเนญีจีโกกองกินเนญีจีโกเสตวยทาราเสตวยทาราป้องกูทาราป้องกูทาราสินโททาราสินโททาราตราทูทาเรตราทูทาเรอิชูคริสต์อิชูคริสต์เยชูคริสต์เยชูคริสต์พระဖြစ်တယ်လူလည်းဖြစ်တယ်ဘုရားဖြစ်တယ်လူလည်းဖြစ်တယ်ဝိညာဉ်ဖြစ်တယ်ဝိညာဉ်ဖြစ်တယ်ယုတ်ခန္ဓာနဲ့လည်းမြည်တယ်ယုတ်ခန္ဓာနဲ့လည်းမြည်တယ်เยชูคริสต์ဟာဘုရားဖြစ်တဲ့အတွက်ကြောင့်ဘုရားကိုထိထားလို့ရတယ်เยชูคริสต์ဘုရားဖြစ်တဲ့အတွက်ကြောင့်ဘုရားကိုထိထားလို့ရတယ်ယေရှုခရစ်ဒီလူစစ်စစ်ဖြစ်တဲ့အတွက်ကြောင့်လူကိုထိထားလို့ရတယ်။ယေရှုခရစ်ဒီလူစစ်စစ်ဖြစ်တဲ့အတွက်ကြောင့်လူကိုထိထားလို့ရတယ်။ကောင်းကင်နဲ့မြေကြီး။ကောင်းကင်နဲ့မြေကြီး။ဖခင်နဲ့လူကြားမှာ။ဖခင်နဲ့လူကြားမှာ။ဖခင်နဲ့ဖြစ်လူလည်းဖြစ်တဲ့ယေရှုခရစ်က။ဖခင်နဲ့ဖြစ်တဲ့ယေရှုခရစ်ဖခင်ရဲ့လက်ကိုလည်းဆွဲထားတယ်၊လူရဲ့လက်ကိုလည်းဆွဲထားတယ်။ဖခင်ရဲ့လက်ကိုလည်းဆွဲထား၊လူရဲ့လက်ကိုလည်းဆွဲထား။အာမခံထားတယ်အာမခံထားမီဒီယေတာမီဒီယေတာအာမခံထားတယ်အာမခံထားတယ်စေကစေကစေကခံထားတယ်စေကခံထားတယ်အဲ့ဒီစေကခံရင်အလော့လို့တကိုးကြည့်တဲ့ဘုရားရဲ့တကိုးကအဲ့ဒီလူထဲမှာဝင်မဆောင်ဒီကတော့နေတဲ့တကိုးက alternating current AC currentတိုင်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 ဒီလိုသွားတကူကဒါပေမဲ့ဒီဘက်ထိတ်လဲရောက်တော့ဒီထဲကိုစီးဝင်တော့တဲ့ current ကလို့ DC current flow slow steady flow slow steady flow steady flow ဖြည်းဖြည်းမှန်မှန်နဲ့စီးဝင်နဲ့ continuously continuously အစီအမံစီးတဲ့တကိုးဖြစ်သွားတယ်ယေရှုခရစ်ယေရှုခရစ်ဖခင်နဲ့လူသားထဲမှာဖခင်နဲ့လူသားထဲမှာအတ္တခံထားတယ်အတ္တခံထားတယ်ယေရှုခရစ်ယေရှုခရစ်ဖခင်နဲ့လူသားထဲမှာဖခင်နဲ့လူသားထဲမှာ transformer ခံထားတယ် transformer ခံထားတယ်အလုံးမြင့်တဲ့တကိုးကိုအလုံးမြင့်တဲ့တကိုးလူစီယုစ်စီဝင်တဲ့ခါမှာလူစီကိုစီဝင်တဲ့ခါမှာစောင့်ဝင်မတော်အောင်စောင့်ဝင်မတော်အောင်ပြင်းထပ်ပြင်းတဲ့အားနဲ့မဝင်အောင်ပြင်းတဲ့အားနဲ့မဝင်အောင်ရှော့ပြီးရှော့ပြီးလူစီယာနေနေလူစီယာနေနေလူစီယာအားနေနေတယ်လူစီယာအားနေနေတကူကူဖျားစီဖျားစီမြင့်တင်ပေးလာဖျားစီမြင့်တင်ပေးလာ transformer ဖြစ်တဲ့ခရစ်တော်ဖြစ်တဲ့ transformer ဖြစ်တဲ့ခရစ်တော်ဖြစ်တဲ့အဲ့ဒီခရစ်တော်ဆိုတဲ့ transformer ကခရစ်တော်ဆိုတဲ့ transformer မြင့်နဲ့အားကိုလူသေးကိုအမြင့်ကြီးအပြင်းကြီးအကြီးကြီးမဝင်အောင်ဘယ်ကိုအမြင့်ကြီးအပြင်းရှော့ပြီးရှော့ပြီးလူထဲမှာအာမရှိတဲ့လူစီကအာမရှိတဲ့လူစီကအာကိုအာကို transformer ဖြစ်တဲ့ခရစ်တော်က transformer ဖြစ်တဲ့ခရစ်တော်ကမြင့်ပြီးလိုက်မြင့်ပြီးလိုက်ယေရှုခရစ်ဒီယေရှုခရစ်ဒီဘုရားနဲ့ကျွန်တော်ကြားမှာဘုရားနဲ့ကျွန်တော်ကြားမှာ transformer ဖြစ်တယ် transformer ဖြစ်တယ်ယေရှုခရစ်ဒီယေရှုခရစ်ဒီဘုရားနဲ့ကျွန်တော်ကြားမှာဘုရားနဲ့ကျွန်တော်ကြားမှာအတ္တတာဖြစ်ဒီအတ္တတာဘုရားနဲ့ယေရှုခရစ်ဒီယေရှုခရစ်ဒီဘုရားနဲ့ကျွန်တော်ကြားမှာဘုရားနဲ့ကျွန်တော်ကြားမှာ transform ဘု transformer ဖြစ်ဒီ transformer ဖြစ်ဒီစေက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 ဖြစ်ဒီအာမခံဖြစ်ဒီအာမခံဖြစ်ဒီလူကဖျားစီဆူတောင်းမယ်ဆိုရင်လူကဖျားစီဆူတောင်းမယ်ဆိုရင်
လူရဲ့ဝိညာဉ်ထဲကလူရဲ့ဝိညာဉ်ထဲကလူဤဝိညာဉ်ထဲမှာရှိတဲ့ intercessor လူဤဝိညာဉ်ထဲမှာရှိတဲ့ intercessor ဂျာဝင်ပူဇာပြုတဲ့ခရစ်တော်ရဲ့ဝိညာဉ်ကဂျာဝင်ပူဇာပြုတဲ့ခရစ်တော်ရဲ့ဝိညာဉ်ကလူဤသားယေရှုထံပို့တယ်လူဤသားယေရှုထံပို့တယ်လူဤသားယေရှုသည်လူဤသားယေရှုသည်ကောင်းကင်ဘုံအဖဖျားရှိမှာကောင်းကင်ဘုံအဖဖျားရှိမှာလူကိုပူဇော်ပြုတယ်လူကိုပူဇော်ပြုတယ် intercessor ဖြစ် intercessor ဖြစ်လူဤသားယေရှု intercessor နဲ့တဆင်လူဤသားယေရှု intercessor နဲ့တဆင်အဖထံအဖထံလူဤစုတောင်းချက်ကိုဖေဖို့ခြင်းဖြစ်တယ်လူဤစုတောင်းချက်တော်ကိုဖေဖို့ခြင်းဖြစ်တယ်ဒီအမြင့်ဆုံးကဖျားအဖဖျားဒီအမြင့်ဆုံးကဖျားဒီအမြင့်ဆုံးကဖျားဒါလူသားယေရှုဒါလူသားယေရှုဒီထဲမှာရှိတာခရစ်တော်ရဲ့ဝိညာဉ်တော်ရဲ့လူရဲ့ဝိညာဉ်ထဲမှာရှိတာခရစ်တော်ရဲ့ဝိညာဉ်ထဲမှာရှိတာတန်ရှင်သောဝိညာဉ်တော်တန်ရှင်သောဝိညာဉ်တော်ဒီမှာကြည့်တန်ရှင်သောဝိညာဉ်တော်ကနီယေရှုကနီခမည်းတော်စီရပါခမည်းတော်ကဒီလူရဲ့စုတောင်းပနာပတ္ထနာကိုအပြည့်ပေးရင်ယေရှုခရစ်ကနေတဲ့စင်လူစီပြလာအဲ့ဒီလိုင်းဟာနိုင်တိုင်းမိနစ်တိုင်းနိုင်တိုင်းမိနစ်တိုင်းနေ့တိုင်းနေ့တိုင်းစနေလာစနေလာစက်တွေပြီးသူဟာစက်တွေပြီးသူဟာယေရှုခရစ်ဖြစ်တဲ့ယေရှုခရစ်ဖြစ်တဲ့ဒီဘက်မှာတော့ intercessor တယောက်ပဲရှိတယ်ဒီဘက်လည်းရောက်တော့ intercessor နှစ်ယောက်ရှိတယ်ကောင်းကင်ဘုံတတ်ကြထအဖခင်ကြီးတော့ရှိမှာintercessor လူသားယေရှုလူရဲ့ဝိညာဉ်ထဲမှာရှိတဲ့လူရဲ့ဝိညာဉ်ထဲမှာရှိတဲ့ဝိညာဉ်တော်ဒီဝိညာဉ်ထဲမှာရှိတဲ့ဝိညာဉ်တော်ဒီလူထဲမှာနေတဲ့ intercessor ဖြစ်တဲ့လူထဲမှာနေတဲ့ intercessor ဓမ္မတိကိရောက်တော့ intercessor နှစ်ယောက်ရှိဓမ္မတိကိရောက်တော့ intercessor နှစ်ယောက်ရှိ comforter လို့ခေါ်တယ်နှစ်ယောက်ရှိ comforter ဒီတိကျောက်လာတဲ့ခါကျတော့ secret place secret place ဘယ်ဝက်လဲနေနေရာရှိတယ်ဘုနာပေါ့နေနေရာရှိတယ်နေနေရာရှိတယ် secret place secret place အပေါ်မှာ911ဆိုတဲ့အပေါ်မှာဘုနာ911ဆိုတဲ့အပေါ်မှာဖျားနိုင်ဖျားနိုင်လူကိုဝတ်ထားတယ်လူကိုဝတ်ထားတယ် secret place လူရဲ့ဝိညာဉ်ထဲမှာလူရဲ့ဝိညာဉ်ထဲမှာအဖခင်ကြီးတော်အဖခင်ကြီးတော်ပုံနေတဲ့ secret place ပုံနေတဲ့ secret place လူရဲ့ဝိညာဉ်ထဲမှာလူရဲ့ဝိညာဉ်ထဲမှာ6:6မတဲ6မတဲ6အငယ်4နဲ့6ငယ်4နဲ့6တင်ရဲ့ဝိညာဉ်ပြင်းဆုံးအခါမှာတင်ရဲ့ဝိညာဉ်ပြင်းဆုံးအခါမှာခမီးတော်ပုံးနေတယ်ခမီးတော်ပုံးနေတယ်ခမီးတော်ဒီမှာပြုတ်ဝဲနေနေတယ်ဒီမှာဒီမှာလူရဲ့ဝိညာဉ်ထဲမှာအဲ့ဒါက secret place ဒီထဲမှာဖျားပုံးနေလူထဲမှာကျတော့ဖျားပုံးနေခရီးအထဲမှာကျတော့လူပုံးနေညာမတူဘူးနိုင်ဝဝဒါပေမဲ့အဖော်ဝ secret base နဲ့နေရာရှိတဲ့ပတင်းရင်တစ်ခစ်ကြောင်ဒီမှာကြည့်ဆူတောင်းလို့ပြောရင်ဆူတောင်းလို့ပြောရင်အင်္ဂလိပ်လို dialogue dialogue ခရီးနဲ့လူနဲ့ခရီးနဲ့ခရီးနဲ့လူနဲ့ခရီးနဲ့လူနဲ့
နာဝိညာဉ်ပြားနဲ့ဒုရဝိညာဉ်နဲ့နာဝိညာဉ်ပြားနဲ့ဒုရဝိညာဉ်နဲ့အပြာကစကားပြောတာကိုပြာနဲ့စကားပြောတာကိုဆူတောင်းလို့ခေါ်ဆူတောင်းလို့ခေါ်တာနာဝိညာဉ်ပြားနဲ့နာဝိညာဉ်ပြားနဲ့လူရဝိညာဉ်နဲ့လူရဝိညာဉ်နဲ့အပြာနဲ့စကားပြောတာကိုပြာနဲ့စကားပြောတာကိုဆူတောင်းလို့ခေါ်တယ်ဆူတောင်းလို့ခေါ်တယ်ဗာတိကဗာတိကကြောင်လိုက်ဆက်တွေ့ရည်ဖြစ်တယ်ကြောင်လိုက်ဆက်တွေ့ရည်ဖြစ်တယ်တရတ်တရတ်Direct. Direct. English လို့ကြတော့မှတ်424 424ရှင်ရလေး24ရှင်ရလေး24ဖြာတိကနီနာဝိညာဉ်ဖြစ်တော်မူဤဖြာတိကနီနာဝိညာဉ်ဖြစ်တော်မူဤနာဝိညာဉ်ဖြာနဲ့ဆက်တွေ့မဲ့လူဒီနာဝိညာဉ်ဖြာဆက်တွေ့မဲ့လူဒီလူဤဝိညာဉ်နဲ့ပဲဆက်တွေ့လို့ရတယ်ဖြာတိကနီနာဝိညာဉ်ဖြစ်တော်မူဤဖြာတိကနီနာဝိညာဉ်ဖြစ်တော်မူဤနာဝိညာဉ်ဖြာနဲ့ဆက်တွေ့ခြင်းနာဝိညာဉ်ဖြာနဲ့ဆက်တွေ့ခြင်းလူရဝိညာဉ်နဲ့ပဲဆက်တွေ့လို့ရတယ်ဘယ်လိုမျိုးဆက်တွေ့လို့ရလဲ Direct line Direct line Direct line Vertical line အဲ့ဒါတရားဝင်ခရီးနဲ့ဆက်တွေ့လို့ရတာအဲ့ဒါတရားဝင် line ဈာခမရှိဈာခမရှိဝယ်စားမလို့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 တိတ်ခါတော့ရမလို့တိတ်ခါတော့ရမလို့မကြည့်ဈာရဒီပရိင္ခိမခရရဲ့တာချစ်ခွင့်ရတဲ့လူတိုင်းခရနဲ့တရားဆက်သွယ်လို့ရ424 424မတ်တဲနဲ့ဆက်ရှိဆိုရင် Heavenly letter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  ကောင်းရင်နဲ့မြေကြီးကောင်းရင်နဲ့မြေကြီးခရားနဲ့လူကြားထဲမှာခရားနဲ့လူကြားထဲမှာဝိဝိညာဉ်ဖျားသခင်လက်တော်လေကားထောင်ထားတယ်လေကားထောင်ထားတယ်ဖျားသခင်ကလေကားထောင်ထားတယ်ဖျားသခင်ကလေကားထောင်ထားတယ်ကောင်းကင်နဲ့မြေကြီးကြားမှာကောင်းကင်နဲ့မြေကြီးကြားမှာခရားနဲ့လူကြားထဲမှာခရားနဲ့လူကြားထဲမှာခရားသခင်ကကိုယ်တိုင်ခရားသခင်ကကိုယ်တိုင်လေကားထောင်ထားတယ်လေကားထောင်ထားတယ် heavenly ladder လို့ခေါ်တယ် heavenly ladder လို့ခေါ်တယ် divine elevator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  ဒါလေကားလည်းဟုတ်တယ်ဒါလေကားလည်းဟုတ်တယ်ကောင်းကင်မြေကြီးကိုကောင်းကင်မြေကြီးကိုဘုရားကိုယ်တိုင်ဘုရားကိုယ်တိုင်ဒါလေကားထောင်ထားတယ်ဒါလေကားထောင်ထားတယ်အဖဖျားနဲ့ဖျားဖျားနဲ့အဲ့ဒီအဖဖျားရဲ့တာကြားထဲမှာအဖဖျားရဲ့တာကြားထဲမှာအဖဖျားဓာတိကထောင်ထားတယ်အဖဖျားဓာတိကထောင်ထားတယ်ဒါချင်းအဲ့ဒီဥစ္စာကိုဒီလိုလှည့်ရင်မှားတယ်အဲ့ဒီဥစ္စာကိုဒီလိုလှည့်ရင်မှားတယ်ဖျားကလူနဲ့ဆက်သွင်းရင်ဒီဥစ္စာတတ်တော်သိလူရဲ့ဝိညာဉ်ကပါလေသတော်သိအတ္တတော်ဝိညာဉ်အတ္တတော်ဝိညာဉ်အတ္တတော်စင်ကလုံးအတ္တတော်စင်ကလုံးလူတိလူတိသရဝတိသရဝတိဖျားကဒီလိုဆက်ပဲဒီမှာကြည့်ဖျားကဒီလိုတဆင့်ဘေးဘေးပေါက်ကနေလှည့်မှုဒီမှာကြည့်ဖျားဘေးပေါက်ကနေမလားခင်ဗျာကတဲ့တဲ့ပဲလာတယ်အဲ့ဒါ direct လို့ခေါ်တယ်မှတ်တာဒီဥစ္စာ indirect ကနဆူဝင်ပေါ့ဘေးပေါကနဆူဝင်ပေါ့ဒီစိတ်နှလုံးကနေဒီပါဇက်ကနေယေရှုနာမ၌ဆူတောင်းပါကြီးဆိုရင်အဲ့ဒါဇွတ်တောင်းတာဆူတောင်းတာမဟုတ်ဘူးအဲ့ဒါကယေရှုနာမ၌អော်ထုတ်လိုက်ရင်ခရံကိုပဲကြည့်ရဲ့ထက်တော်စီမရောက်တော့အဲ့ဒါဘေးတိုက်ဘေးတိုက်အဲ့ဒါဘေးတိုက်ဘေးတိုက်ကစွတ်တောင်းတာမဟုတ်ဘူးဇွတ်တောင်းတာယေရှုနာမတုံးတုံးပြီးတော့ဇွတ်တောင်းနေတာအဲ့ဒါလို့ယေရှုနာမတုံးတိုင်းမှန်တာမဟုတ်ဘူးသူကအလွဲတုံးစားလို့ကဗျာနာမည်တုံးပြီးတော့ကိုဂျိုးရှာတုံးစားတယ်ခပ်ပြပြပြောမယ်ပုံဆွဲပြတယ်မှကြည့်ဒါကလူဤစိတ်နှလုံးနဲ့ခန္ဓာကိုယ်ဒီ
อาดัมยูอาดัมยูอภิตัมยูอภิตัมยูลูฮาลูฮามัสสามัสสาไอ้นี่ลูฮามัสสาပြောတာဘုရားไม่จําဘာပြောလို့လဲဆို तू อ่ะဒီလိုထွက်သွားဘေးဒါဒီထွက်သွားလူဟောင်းမသားဘုရားနဲ့အဆက်အသွယ်လုံးဝမရှိလုံးဝကိုမရှိရပုံဆွဲရတာကြည့်ဟေပြဲလေးစနစ်ဒီမှာကြည့်ဝိညာဉ်နဲ့စိတ်ကိုနှုတ်ပတ်တော်ကပိုင်းခြားတာဒီလူရဲ့ဝိညာဉ်ကအလင်းဤတာလေးကအလင်းဤတာလေးကအလင်းနိုင်ငံမှာလေးနိုင်ငံမှာဘုရားရဲ့နိုင်ငံအထက်မှာရောက်ပြီဘုရားနိုင်ငံအဲ့ဒါဘုရားကြီးနိုင်ငံသားဆိုတာသူပဲသူမပါသူမပါဘူးဒါကတော့ကြည်တာမတာကြည်အဲ့တော့ဝိညာဉ်လူလို့ပြောရင်အဲ့ဒါဝိညာဉ်လူအဲ့ဒါဇာတိလူဇာတိလူအဲ့တော့အေဂျီချက်ကလူတွေကိုဝိညာဉ်လူလို့ခင်ဗျားတို့ထင်မှားတယ်အေဂျီချက်ကလူတွေလည်းသူတို့ကိုသူတို့ဝိညာဉ်လူလို့ထင်ရင်မှားတယ်မှားတာပဲနှစ်ချင်းချက်ကလည်းငါတို့နှစ်ချင်းကြမှာဝိညာဉ်လူလို့ပြောရင်ရောမှားတယ်မှားတာပဲခင်ဗျားအကြီးလိုက်တယ်တန်းတည်တယ်ဒီပါဇက်ကကြွားဝါတဲ့ပါဇက်လူပါဇက်ဆိုတာကြွားဝါတဲ့ပါဇက်မကြည့်မတူဘူးဘူးအော်တင်တာမျိုးပဲလို့ကောင်းချီးပေးမယ်ဆိုတဲ့စာအုပ်ထဲမှာပုံတော့မရှိစွတ်တောင်းတာရယ်စွတ်တောင်းတာဆိုတာမတူဘူးဒီထဲမှာ S အကြီးဆိုရင်ဝိညာဉ်တော်ဝိညာဉ်တော် S အကြီးဆိုရင်ဝိညာဉ်တော် S အသေးဆိုတဲ့လူရဲ့ဝိညာဉ်ဒီလိုဖြစ်နေလို့အဲ့တော့အဲ့ဒီ S အကြီးနဲ့ S အသေးကတဏှာထဲမှာပဲနေတယ်တကူဒီဖြစ်တယ်ဆိုတနည်းအားလည်းပါပဲလေတကူဒီဖြစ်တယ် God and man become one God and man becomes one လူနဲ့ဖြားဟာလူနဲ့ဖြားဟာဒီကတကူဒီဖြစ်တယ် and live one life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  ဒီတဲ့ကရှင်ထုတ်တတ်ရဲ့အသက်ဟာတသက်ပဲရှင်ထုတ်တတ်ရဲ့အသက်ဟာတသက်ပဲဖျားရဲ့အသက်ရှင်ထုတ်တာဘုရားရဲ့အသက်ကိုညင်ညူးတဲ့လူရဲ့အသက်နဲ့ရောခွင့်မပေးဘူးရောခွင့်မပေးဘူးပေါင်းခွင့်မပေးဘူးပေါင်းခွင့်မပေးဘူးဘုရားသခင်ဒီလူနဲ့လူနဲ့ဖက်ဆက်လုံးလုံးဖက်ဆက်လုံးလုံးလူက69ရာခိုင်နှုန်းလုံးပြီးတော့ဘုရားကို1ရာခိုင်နှုန်းအကူညီတောင်းရင်ဘုရားမပေးဘူးလူကကိုယ်စေရကိုင်းလုံးလို့ကြိုးစားခရီးဆရာဆရာကနုံးရဲ့ကူညီတောင်းရင်ခရီးမပေးဘူးလူက50ရကိုင်းလုံးလို့ပြောဖျားကို50ရကိုင်းလုံးကူညီတောင်းရင်လည်းဖျားမလို့အဒီဝတ်မန်နီကိုသူတွေ့တယ်ခရီးဖျားတခင်ကျွန်တော်တို့မိသားစုကိုစီပွားရေးကိစ္စဒီအိမ်တော်ရေးကိစ္စ help help မဆပ်ကိုဆူတောင်းပေးပါ What's meaning ဆရာပြောလိုက် God do not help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  man God do not help man ဒီလူကိုဒီလူဘုရားကအကူအညီမပေးဘူးရတယ်မင်းကိုပေးဘူးဒီလူအတွက်ဒီလူအတွက်ဆုတောင်းခိုင်းရတယ်ဒီလူအတွက်ငါဆုတောင်းပေးနိုင်ဝတ်စမင်းကြီးဆိုရစီလား
ဆရာရဲ့ကျွန်တော်သားဒီလိမ္မာလာအောင်အရက်ပြတ်အောင်ကျွန်တော်လင်ကောင်းလာအောင်ဆုတောင်းပေးပါလို့ပြောရင်ဘယ်ဆုတောင်းပေးနိုင်ဆုတောင်းပေးနိုင်ဘူးဆုတောင်းပေးနိုင်တင့်လင်ပဲပြောပြောတင့်သားပဲပြောပြောဆုတောင်းပေးမတ္တာကောင်းချီမပေးနိုင်ဘူးဖေယဒီမတာကိုဖျားကောင်းချီမပေးဘူးဖျားပြောတဲ့ဒီမတာလူဟောင်းဟာအင်္ဂလိပ်လိုမှတ် good for nothing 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 ဆိုတာအရာအတွက်မှကောင်းမကောင်းမကောင်းဘာမှမကောင်းဘာမှမကောင်းဘာမှမကောင်းIt is only good to be crucified with Christ. So, it is only good to be crucified with Christ. It is good to be crucified with Christ. It is good to be crucified with Christ. That's the word. Man is good to be. Man is good to be crucified with Christ. Crucified with Christ. Man is good to be. Man is good to be crucified with Christ. Crucified with Christ. Man is nothing good. Man is nothing good. Lusura. Lusura. Baham kaum. Baham kaum. Lusura. Lusura. Baham kaum. Baham kaum. Lusura. Lusura. Baham mamu. Baham mamu.လူဆိုတာလူဆိုတာဘာမှမမှန်ဘူးဘာမှမမှန်ဘူးယေရှုနဲ့အတူယေရှုနဲ့အတူကာစင်တင်တပ်ဖို့ပဲကောင်းတယ်ကာစင်တင်တပ်ဖို့ပဲကောင်းတယ်အမေလူတပ်ဖြစ်ဖို့ပဲကောင်းတယ်အမေမြန်မြန်တည်ကြည်ကောင်းနေပဲမြန်မြန်ကောင်းနေပဲငါမြန်မြန်တည်အေးတယ်ငါမြန်မြန်တည်အေးတယ်ငါမြန်မြန်တည်အေးတယ်ဒုက္ခပြင်းနေတာငါဒုက္ခပြင်းနေတာငါစိတ်ဆင်းရဲစီနေတာငါစိတ်ဆင်းရဲစီနေတာငါวาจาณีรางงาวาจาณีรางงาลูกฤเนไม่เตะรางงาลูกฤเนไม่เตะรางงางานเนี่ยติดกองมันติดกองมาจิลูกตะอู้แท้มางา2รอบสิ True and false ลูกตะอู้แท้มางา2รอบสิအဲ့တော့ဖျားကျင်စကားပြောရင်ခွဲခွဲခြားခြားပြောတတ်တယ်ခွဲခွဲဥမာ I love you I love you but I don't like you ดูล่ะอยู่တယောက်แท้ကိုပဲပြောတာဒါပေမဲ့อยู่เนี่ยရှိလူတယောက်แท้มาပဲတယောက်แท้มาပဲอยู่เนี่ยရှိอยู่เนี่ยရှိI love you. I love you. But I don't like you. But I don't like you. I love you. I love you. But I don't like you. But I don't like you. I love you so much. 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 ထိတ်မုံကချစ်လို့ချစ်လို့အကြည်လို့ထိတ်မုံကချစ်လို့ချစ်လို့အကြည်လို့တဲ့ကိုဒီအတိုင်းမနေစီဘူးတဲ့ကိုဒီအတိုင်းမနေစီဘူးတဲ့ကိုငါဒီအတိုင်းမထားရက်နိုင်ဘူးတဲ့ကိုငါဒီအတိုင်းထားရက်နိုင်ဘူး I cannot leave you I cannot leave you the way you are the way you are I cannot leave you I cannot leave you the way you are the way you areWhatever you are, whatever you are, I love you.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  Just as you are. Just as you are. Bo yi phit pi si. Bo yi phit pi si. Chit de. Chit de. Pai chok ka pi si. Pai chok ka pi si. Chit de. Chit de.အတားမဲပဲစေအားမဲပဲချစ်တဲ့ချစ်တဲ့ရုပ်ဆိုးပဲစေရုပ်ဆိုးစေချစ်တဲ့ချစ်တဲ့ဒါပေမဲ့ဒါပေမဲ့နေ့ကောင်ချစ်လွန်ချစ်လွန်ကြည်လို့ချစ်လွန်ချစ်လွန်ချစ်လွန်ကြည်လို့ဘုပြဲတိုင်းမနေစီခြင်းဘုပြဲတိုင်းမနေစီခြင်းနည်းနည်းဝေလျှော့ပါဦးနည်းနည်းဝေလျှော့ပါဟုတ်လားဟုတ်လားအေးဒီမှာဒီတိုင်းမရှိစီစဉ်မှုဒီတိုင်းမရှိစီစဉ်မှုဆိုရင်နောက်ခါလာအောင်မယ်ဒီမနေ့ပဲကျွန်တော်ခတ်နေတယ်တရားဟောတာကျန်တယ်မှာ
ဖာပြာဒီဖာပြာဒီစစ်တတ်တဲ့ကြားဖြစ်တယ်စစ်တတ်တဲ့ကြားဖြစ်တယ်အဖာရှိတဲ့သားကိုဖာရှိတဲ့သားကိုဆုံးမတတ်ဘူးဆုံးမတတ်ဘူးအဖာဒီဖာဒီသားကိုချစ်တယ်သားကိုချစ်တယ်ချစ်တဲ့သားကိုချစ်တဲ့သားကိုဒီအတိုင်းမနေစေချင်ဘူးဒီအတိုင်းမနေစေချင်ဘူးအဖာချစ်တဲ့သားကိုအဖာချစ်တဲ့သားကိုဆုံးမတတ်တယ်ဆုံးမတတ်တယ်ဒီမျက်စနှင်းကလည်းပြောတာလေအခုခရိယာများစွာဘောနီကင်းစုဆုံးမခြင်းရှိတော့ဘူးဘောနီကင်းစုစီရင်ခြင်းရှိတော့ဘူးဘောနီကင်းစုအပြစ်လို့လည်းမရရတော့ဘူးခြေစူးတော့လည်းလောက်ချင်တာလောက်စားချင်တာစားနေခြင်းလုံးနေလို့ရတယ်အဲ့ဒါကြီးစုတော်ဒီလိုအသေးပဲဓမ္မတပည့်လုံးတော့ဆရာကြီးနဲ့ဆရာကြီးမာရဘုမာမာမတိတော်သူဒီမာရဘုမာမာတိတော်သူဒီမာရဘုမာနေလို့ဖြစ်ရင်မာရဘုမာနေလို့ဖြစ်ရင်မာရဘုမာနေလို့ထင်တဲ့လူကမာရဘုမာနေလို့ထင်တဲ့လူကမန္တာကိုမှားတယ်လို့ထင်တယ်မန္တာကိုမှားတယ်လို့ထင်တယ်မန္တာကိုမှားတယ်လို့ထင်ပြီးတော့စန့်ကျင်တိုက်ခိုက်တယ်မန္တာကိုမှားတယ်လို့ထင်ပြီးစန့်ကျင်တိုက်ခိုက်တယ်မုံတီးတယ်မုံတီးတယ်အဲ့ဒါဘူးလေမာရကမှန်တယ်လို့ထင်တဲ့လူကြီးမာရကမှန်တယ်လို့ထင်တဲ့လူကြီးမာရကမှန်တယ်လို့နှစ်ပေါင်းကြောက်ကြကြယုံယုံမာရကမှန်တယ်လို့နှစ်ပေါင်းကြောက်ကြကြယုံယုံမာရကမှန်လားဘူးမာရကမှန်လားဘူးမာရဝမှန်တယ်လို့လူတောင်းပေါင်းလို့ညာညာယုံယုံမာရဝမှန်တယ်လို့တောင်းပေါင်းလို့ညာညာယုံယုံမာရမှန်လာနိုင်ဘူးမာရမှန်လာနိုင်ဘူးမာရဝမှန်တယ်လို့ဘလောက်ယုံယုံမာရဘိုးဘီကပဲယုံလာပါစေတားစင်ကြီးစက်ယုံစီမာရမှန်လာနိုင်အခုဘာသာကြာထုံတန်းစင်လာအားလုံးကမာရဝမှန်တယ်လို့ယုံနေတယ်လို့ဆိုရင်ခုနဟိုပုံမှာကြည့်ဆုတောင်းနေဆိုတာဒီထဲမှာဝိညာဉ်တော်ဒီထဲမှာဝိညာဉ်တော်နော်ခရစ်တော်ရဲ့ဝိညာဉ်ဒါပေမဲ့ဒီနေရာရောက်တော့ယေရှုလူသားယေရှုလူသားယေရှုကအဖခင်ကြီးတော်ရှိကြားခံပြီလားအဲ့တော့ဆုတောင်းတဲ့လူသားဝိညာဉ်ထဲကနေတန်ရှင်သောဝိညာဉ်တော်အနေတစဉ်ယေရှုကိုဖြတ်ယေရှုခရစ်ကိုဖြတ်ပြီးမှခမည်းတော်စီရောက်ခမည်းတော်ကအဖြေပေးရင်လူကိုဖြေပေးရင်ဒါရိုက်မပေးဘူးယေရှုခရစ်ကနေတစဉ်ဝိညာဉ်တော်ဒီဝိညာဉ်တော်ကိုပဲပြောပြတော့ဒီဝိညာဉ်တော်ကဒီဝိညာဉ်ကိုအင်္ဂလိပ်လို revelation reveal reveal ဖွင့်ပြတော့တင်အဖာယင်ထဲမှာရှိတဲ့စေတနာရည်ရွယ်ချက်ကိုအဖာယင်ထဲမှာရှိတဲ့စေတနာရည်ရွယ်ချက်ကိုယေရှုခရစ်ကနေတစင်ယေရှုခရစ်ကနေတစင်ဝိညာဉ်တော်ပြောဝိညာဉ်တော်ပြောဝိညာဉ်တော်ကမှလူရဲ့ဝိညာဉ်ကိုပြန်ပြောဝိညာဉ်တော်ကမှလူရဲ့ဝိညာဉ်ပြောဒါရိုက်ပြောတာဒါရိုက်ပြောတာကြားထဲမှာတစ်ခါတော့ရခံရမျိုးခုံးတော်ကြီးခံရမျိုးခုံးတော်ကြီးကဘုရားနဲ့ဝေးကြီးခုံးတော်ကြီးကဒီမှာဘုရားနဲ့ဝေးကြီးဘာမှမဆိုင်တွေ့လားတစ်ခါတော့ရနေတစ်ဆင်ဘုရားစကားပြောတာမဟုတ်မကြည့်တန်ရှင်းသောဝိညာဉ်တော်ကနေဒီဝိညာဉ်ကိုပြောပြပြီးမှဒီဝိညာဉ်ကမှဒီစိတ်နှလုံးကိုဖွင့်ပြလိုက်တော့အဲ့ဒါအင်္ဂလိပ်လိုမှတ် understanding နားလေသွားလေ so နားလေသွားလေ
နားလေသွားတယ်နားလေသွားတယ်ရှင်းသွားတယ်ရှင်းသွားတယ်သဘောပေါက်သွားတယ်သဘောပေါက်သွားတယ်အေးအဲ့ဒီဥစ္စာကဒီကနေလာပြီးမှအလင်းကအလင်းကကဒီလူရဲ့ဝိညာဉ်ထဲဝင်သွားအလူရဲ့ဝိညာဉ်ကနေစိတ်နှလုံးဘက်ကိုဝင်သွားတော့ဒီစိတ်နှလုံးမှောင်နေတဲ့နေရာဒီထဲမှာလင်းသွားတယ်ဒီထဲမှာရှင်းသွားတယ်ဒီထဲမှာရှင်းသွားတယ်ဒီထဲမှာလင်းသွားတယ်နားလေတာဒီမှာနားလေသွားတယ်ဒီမှာကြည့်စမ်းစာဖတ်ပြီးမျက်စိကနေဒီကိုဝင်လာရင်ပြီးတယ်ငါတိတယ်ငါတိတယ်ငါတိပါတယ်ငါတိပါတယ်ငါတိပါတယ်ငါအများကြီးကြောက်ဘူးတယ်အများကြီးကြောက်ဘူးငါအများကြီးတိတယ်အများကြီးတိတယ်လို့အဖောက်လို့ပါလို့ပါငါကနေကြာကြာမျက်စိကနေမြင်မြင်စာဖတ်ဖတ်လို့အဖောက်လို့ပါလို့အဖောက်က understanding မပါဘုရားဆိုလို့တဲ့အတိတ်ပဲမပါတာ노소ရင်소노소ရင်ចန်းសាကိုទីတာចန်းសាကိုទីတာဖះសូរលើတဲ့အတိတ်ပဲမទីဖះសូរលើတဲ့ဘာကြောင့်လဲဆိုရင်ဒီဘက်ကလာဝိညာဉ်တော်လည်းမပါဘူးတွေ့လားတန်ရှင်တော်ဝိညာဉ်တော်ပါလားပါဘူးမပါဘူးသူចန်းសាအញ្ញိုင်းဖတ်ဖတ်တယ်ဘယ်နှခေါက်ဖတ်ဖတ်ဘယ်နှခေါက်ဖတ်ဖတ်ဘယ်နှခါကြာကြာတိတယ်တိတယ်တိတယ်ငါရှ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 ိတယ် facts facts အချက်လက်အများကြီးတိတယ် understanding မှာဒီကနေလာရင် understanding ညာဖျားအမတန်လေကျွန်တော်ဖျားအမတန်ပါတယ်ဖျားအမတန်ပါတယ်ဖျားကလူရဲ့ဝိညာဉ်ကိုဖန်ဆင်းခရေဒီထဲမှာ transmitter receiver ဖျားစီကဖွင့်တဲ့တံကိုလူရဲ့ဝိညာဉ်ကြားနိုင်တဲ့ receiver transmitter လူရဲ့ဝိညာဉ်ထဲမှာထည့်ထားတာလူရဲ့စိတ်နှလုံးထဲမှာထည့်ထားတာမဟုတ်ဘူးလူအုံနောက်ထဲမှာထည့်ထားတာဟုတ်ဒါကြောင့်မလို့ကျွန်တော်ပြောတယ်အေးအုံနောက်နဲ့ယေရှုခရစ်ကိုယုံဖျားဖြစ်တဲ့လူယုံကယ်တင်ခြင်းမရဘူးဒါနဲ့တော်ရအသက်80ကျော်ရှိရတယ်ငါစိတ်နှလုံးနဲ့ယုံတာပါပြပြောမယ်စိတ်နှလုံးနဲ့ယုံတယ်ကယ်တင်ခြင်းမရငါငယ်ငယ်ကလေးကဒီလိုပဲယုံတာပဲ။ဘာဖြစ်လို့ဒီငါဒီအသက်အရွယ်ကြောင့်မှငါ့ကိုတည်တည်ချင်းများလို့ပြောတယ်။ဒီမှာရှိရလို့မတည်ခင်အပြပြောခဲ့တယ်နော်။မကြည့်။ခေါင်းနဲ့ယုံယုံစိတ်နဲ့ယုံယုံတည်တည်ချင်းများ။ယေရှုခရစ်ဖျားဖြစ်တယ်ဖျားဖြစ်တယ်ဖျားဖြစ်တယ်။နတ်ဆိုးလေးတော့နတ်ဆိုးယုံတော့ပဲတင်ယုံတာပဲ။ပါသူလို့လေနင်းနဲ့နဆိုးနဲ့ပါသူဒီမှာကြည့်စင်ကာပူမှာလည်းကျွန်တော်ပြောတယ်ဒါပေမဲ့ကျွန်တော်ဖြေမပေးဘူးနောက်မှဘာဖြစ်လို့ယေရှုကိုယုံရတာနဲ့ကယ်တင်ခြင်းမရဘူးပြောတယ်ဒီမှာရှိတဲ့ယုံကြည်ခြင်းကကန်တကန်တဆိုလေဒီမှာရှိတဲ့ယုံကြည်ခြင်းကကန်တတဘာဝဘာဝ natural natural ဖိတ်ဘယ်လူမျိုးပဲပါတာကိုမဆိုဘယ်လူမျိုးပဲပါတာမဆိုဘုရားညံပြန်ပေးပြီလားဘုရားညံပြန်ပေးပြီလားယုံကြည်ခြင်းပေးပြီလားယုံကြည်ခြင်းပေးပြီလားဒီလက်မှတ်ကိုယူပြီးတော့တက်စီပါလေးနဲ့ဘန်ကောက်ရောက်မယ်အင်္ဂလန်ရောက်မယ်ခရိယဖြစ်ရမလို့ဗုဒ္ဓဘာသာလည်းယုံတာပဲမွတ်စလင်လည်းယုံတာပဲဟိန္ဒူလည်းယုံတာပဲဒီယုံကြည်ခြင်းကအမေရိကပြည်ရောက်မယ်အင်္ဂလန်ရောက်နိုင်တယ်ဒါပေမဲ့ဖျားရဲ့နိုင်ငံတော့မရောက်နိုင်ဘူးအမေအပြတ်ပြောရင်ဒီကထွက်တဲ့ယုံကြည်ခြင်းကတဘာဝယုံကြည်ခြင်းဘယ်လူမျိုးပဲပါတာမဆိုရှိရဲ့ဒီယုံကြည်ခြင်းနဲ့ဖျားစီမရောက်နိုင်ဘူးဒီမှာကြည့်ဒီဝိညာဉ်ကိုဖျားကဖန်ဆင်းခရေက receiver transmitter ဒီမှာတတ်ထားပြီးတယ်ဖျားကဒီကောဆင်းနေမှာပြောတယ်ယုံကြည်ခြင်းကိုလက်ဆောင်ပေးတယ်ယုံကြည်ခြင်းကိုလက်ဆောင်ပေးတယ်ဝိဘုရားရဲ့ဝိညာဉ်အပြင်လူရဲ့ဝိညာဉ်ကိုဘုရားရဲ့ရွယ်ချက်ဘုရားဆိုလိုသည့်အတိတ်ပဲကိုဝိညာဉ်တော်ကပဲသိတဲ့ပြကြောင့်ဝိညာဉ်တော်ကပဲသူ့ကိုဖွင့်ပြတယ်ဖွင့်ပြတော့ဘုရားပေးတဲ့ဖွင့်ပြချက်ဘုရားပေးတဲ့ယုံကြည်ခြင်းနဲ့ပဲယုံတတ်တယ်ယုံတော့
နားလေသွားတယ်ဒီမှာကြည့်ဒီကအလင်းကဒီဘက်ဝင်သွားတဲ့ခါကျမှဒီအမှောင်ကပြေးသွားတယ်ဘုရားအလုံးလုံးတော့ inside out inside out ဒီရဲ့အတွင်းဆုံးဝိညာဉ်ကနေစိတ်ထဲကိုဒီအတွင်းဆုံးဝိညာဉ်ကနေစိတ်ထဲကိုစိတ်ထဲကနေခန္ဓာကိုယ်ထဲကိုစိတ်ထဲကနေခန္ဓာကိုယ်ထဲကိုခန္ဓာကိုယ်ကနေတဆင့်အပြင်ကိုခန္ဓာကိုယ်ထဲအလင်းကအလင်းကအမှောင်ကိုအမှောင်ကိုတွန်းထုတ်လိုက်ရေယာတိရဲ့အလင်းကယာတိရဲ့အလင်းကအမှောင်ကိုအမှောင်ကိုလူရဲ့အတွင်းကနေအပြင်ကိုတွန်းထုတ်လိုက်ရေလူရဲ့အတွင်းကနေအပြင်ကိုတွန်းထုတ်လိုက်ရေဆူတောင်းလို့နဆူပြေးတာမဟုတ်ဘူးခါနေပြပြောဒီမှာကြည့်ဒီအိမ်မှာနတ်ဆိုးရှိရင်ဆူမတောင်းမနဲ့ထွက်လို့ရတယ်မလေးရှားမှာကျွန်တော်မလေးရှားကိုလူပြောက်တာကျွန်တော်စင်ကာပူရောက်တော့ဗမာပြောက်လူစင်ကာပူရောက်ဆိုတနေ့လုံးအားအခုလို့လဲဆိုလူတိုင်းအလုပ်သွားတယ်ခမကြီးကရှိတဲ့လူတွေကပုံမှန်ဂျုံခါနေရတယ်အလုပ်ရဲ့ဂျုံဖြစ်တယ်ညနေပိုင်းကလေးပဲခဏလေးရှိရအဲ့တော့ကျွန်တော်အားနေတော့စင်ကာပူရင်းပဲကျွန်တော်ပြောတယ်ဟေ့တယ်ညအားနေတာပဲနီနီလေးပဲမလေးရှားဘက်ကကူလိုက်ခေမစီဝေးခုရှိတယ်တိတ်ကောင်းတာသွားပါလားသူပြောတာမျိုးကျွန်တော်သွားအောင်အတိရှိလို့တော့မဟုတ်ဘူးသွားတယ်သွားတော့ conference လေးရယ် conference လုပ်တဲ့တင်းတော်ကတရုတ်ဒါပြန်အင်္ဂလိပ်လိုပြောတာသူဖိုက်လိုက်တဲ့ဧည့်သည်ကမလေးရှားကလာဒါပြန်သူယူလာတာဒီမှာတင်းအိုဆီယာသူကတင်းအိုဆီယာနော်ဒါပြန်သူကပြောတယ်သူကလာပြောတယ်ကျွန်တော်အိမ်မှာတဲ့နတ်ဆိုးရှိတဲ့တင်းပြီးပါဆရာအိမ်ကိုကြွခဲ့ပါဆိုငါလာဆရာမလို့ဦးနေအိမ်ကလာဆရာမလို့ငါပြောလိုက်အဲ့ဒီအိမ်မှာရှိတဲ့နတ်ဆိုးရင်ညတို့ထွက်ဒီညနေထွက်ငါလာရင်တော့ညတို့နာပူနာပဲအဲ့ဒီလိုပြောတာနဲ့နတ်ဆိုးကအရင်ကြီးသွားတယ်ဒီထဲမှာအလင်းရှိတယ်ဒီထဲမှာပါလေအလင်းရှိတယ်ဒီအလင်းဟာဝင်လာရင်ဝင်လာရင်အမောင်အမောင်ပြီးပြီဘဇက်ကဘာမှတော့ပြောစရာမလိုနတ်ဆိုးတော့မှလူထက်တယ်မှတ်ထားသူမြင်တယ်လူမမြင်တာသူမြင်တယ်အလင်းဝင်ရင်အမောင်ပြီးတယ်ပစ္စကယေရှုနာမနဲ့ယုတ်ယုတ်ချိန်တော့ယုတ်မပြေဘူး။ဒါကြောင့်လေဆိုအဲ့ဒီပစ္စကပဲယေရှုနာမ၌တုံးနေတာ။ဒီတဲမှာအလင်းကသူ့ထဲကနေဒီလိုလောက်ခွင့်လောက်ခွင့်ဖယားရဲ့အသက်ကိုစီးထွက်ခွင့်ပေးလိုက်ကြည့်။စီးထွက်ခွင့်ပေးလိုက်ကြည့်။နတ်ဆိုးကဘာမှပြောစရာမလိုအရင်ပြေနေထွက်ပြေးပါတူပါပြောတယ်ဒီထဲမှာဒီထဲမှာရှိတာလင်းလင်းဟုတ်လားဟုတ်တယ်ဒီမှာကြည့် This is the day that the Lord has made မြေဆိုတာတရက်တဲ့ယေရှုတည်ခြင်းကပြန်ရှင်တဲ့ရက်တရက်တဲ့ဟုတ်လားဟုတ်တယ်ယေရှုရဲ့အဖဟာကိုယ့်ရဲ့အဖလေကိုယ့်ရဲ့အဖဆိုယေရှုရဲ့အဖကိုယ့်ရဲ့အဖလေယေရှုရဲ့ဝိညာဉ်မွေးဖွားတဲ့နေ့ဟာယေရှုရဲ့ဝိညာဉ်မွေးဖွားတဲ့နေ့ဟာကိုယ့်ရဲ့ဝိညာဉ်မွေးဖွားတဲ့နေ့ကိုယ့်ရဲ့ဝိညာဉ်မွေးဖွားတဲ့နေ့တည့်ရက်တည့်ရက်အတူတူမွေးတာအတူတူနာမည်မြင်အောင်ကြည့်နော်ယေရှုမွေးတဲ့ယေရှုဟာဘောနေကင်းဖြစ်ဖို့လိုတာ
်ယေရှုကဘောနေကဖြစ်ဖို့လို့လားမလိုဘူးပြောရင်မှားတယ်ယေရှုဟာလူစစ်စစ်တယ်သူလည်းသူ့ရဲ့ဝိညာဉ်နဲ့ဘောနေကဖြစ်ဖို့လို့တေခြင်းကနေရှင်တဲ့နေ့ဟာယေရှုဤဝိညာဉ်ဘောနေကဖြစ်တယ်အာမင်အဲ့တော့ကျွန်တော်တို့ကိုကဘာမတီမရှိမီကဘာမတီမရှိမီကကျွန်တော်တို့ရဲ့ဝိညာဉ်ကိုခရစ်တော်ရဲ့ဝိညာဉ်ထဲမှာထည့်ထားတယ်ကျွန်တော်တို့ရဲ့ဝိညာဉ်ကိုရွေးကောက်ပြီးတော့ခရစ်တော်ရဲ့ဝိညာဉ်ထဲမှာထည့်ထားတယ်ခရစ်တော်တည်ခြင်းကပြည့်စုံတော့ခရစ်တော်တည်ခြင်းကပြည့်စုံတော့ငါလည်းပြည့်စုံတယ်ခေတ္တကာရမတီရောငါလည်းပြီးသွားတယ်ခေတ္တမြို့နဲ့တူခံရတော့ငါလည်းတူခံရတယ်ဒီချင်းကခေတ္တပြန်ရှင်တော့ငါလည်းခေတ္တနဲ့တူပြန်ရှင်လာခေတ္တရဖာအကျွန်ုပ်ရဖာအကျွန်ုပ်ရဖာခေတ္တရဖာခေတ္တရဖာကျွန်တော်ရဖာကျွန်တော်ရဖာလက်ကြည့်တင်ချင်းကပြန်ရှင်နေနေမှာခေတ္တတာဟုခေတ္တတာဟုကျွန်တော်တွေ့တယ်လားညီလေးညီတော်တယ်ညီတော်တယ်ကျွန်တော်တို့တွေကညီတော်တယ်ညီတော်တယ်ညီတော်တယ်ဒီလိုရှင်အခုကျွန်တော်ဝိညာဉ်ထဲမှာပြူရှိတယ်ခရစ်တော်အကုအကုညီနေအကုခရစ်တော်ကြီး तू ကဘလာကြီးတယ်နော် तू ကဘလာကြီးတယ်ဆိုရင်မင်းကမင်းကိုငါအကိုကြီးနဲ့ချရှာဘလာကြီးအကိုကြီးနဲ့ချငါအကိုကြီးနဲ့ချပါပြေးပြီအကိုကြီးနဲ့ရင်ဆိုင်လိုက်ရင်ဒီပါဖြစ်သွားမှာပြေးပြီပြေးပါပြီပေါ့ရင်ဆိုင်ဟုတ်လားပြေးပါဒီထဲမှာပါဘယ်သူရှိတယ်ကိုကြီးအကိုကြီးဒီတခန်းလုံးမှာနတ်ဆိုးတွေတဘိုးကြီးတဲ့နတ်အများရှိဒီလူတက်တက်နဲ့သွားတွေ့တော့နတ်ကဘာကြောက်လဲမဟုတ်ဘူးလားน่ะไม่จอกกูคุณน่ะไอ้คลาสอ่ะว่างาลาพี่เนาะงาลาเนี่ยกูยี้ป่าละเฮ้ยล่ะได้ๆอกูยี้ป่าละเฮ้ยแล้วงากูได้มิ้วงาบ่ามรู้แต่มินิงาที่ละกูยี้อ่ะนิ้วลุเลยเออมาเฮ้ยล่ะเอ๊ะที่มาจีအဲ့တဘူမှာယုံကြည်ခြင်းစေအာမင်ငါပဇက်ကယေရှုနာမနဲ့ယုံရင်ထွက်မယ်လို့အဲ့ဒီယုံကြည်ခြင်းကလောက်ယုံကြည်ခြင်းပေါ့ဆရာကြီးဆရာကော်ပီလုပ်တာအဲ့ဆရာကြီးမှာတော့ကော်ပီလုပ်ရလူလည်းမှားတယ်အဲ့ဆရာကြီးတွေကမှားတော့ကော်ပီလုပ်ရလူကမှားသွားတယ်လေးရကျွန်တော်တတ်တယ်ကျွန်တော်ကြည့်နားလဲခတော်ယုံတာပဲသူလဲခတော်ယုံတာတိုင်းနဲ့မတူဘူးမတူဘူးဒါအရေးကြီးတယ်ဒါကြောင့်လို့ဒီထဲကိုဖျားရှင်စီလွတ်တာဟာ Son of Man ကိုမစီလို့Son of Man ကိုအဖအနာမထားတယ်အဖချစ်တော်ဒါ Son of Man အဖချစ်တဲ့တာဒီ Son of Man Jesus Son of Man Jesus 33နှစ်ခွဲလုံးလုံးကိုဒီမှာကြည့်အဖ Son of Man Jesus ကို33နှစ်ခွဲကြည့်နေတာမေတ္တာကြည့်ပြီးတော့ကောင်းကင်အတန်ကဖပြောတယ်အနိတ္တငါချစ်တော်တာရဲ့စကားကိုနားထောင်ပါ။ကောင်းကင်ကတန်ဖက်တာနော်။ဟ
ဒီနာမှာတပည့်တော်ကကြားသွားတယ်။ငါချစ်တဲ့သားရဲ့စကားကိုနားထောင်ပါ။ဒါအဖပြောတဲ့စကား။အဖလူကြီးသားကြီးရှိဖို့ချစ်တဲ့အတွက်ကြောင့်အနားမှာထားထားတဲ့ရှေ့မှာထားထားတယ်။ဒါပေမဲ့ဖယားဤသားတော်ကျတော့လူထဲကိုစေလိုက်။အဲ့ဒီဖယားဤသားဆိုတာဖယားစစ်စီရာလို့ပြည့်ဖယားအဲ့ဒါနဲ့ရှင်နေတာဒီတဲမှာဒီတဲမှာအဲ့ဒီတော့ဒီတဲအလုံးနဲ့တတော်ရှိမလားလူအနေနဲ့တွားရင်ဆိုင်ယေရှုနာမနဲ့တွားရင်ဆိုင်ဒီရင်ဆိုင်နဲ့လူယူသွားအောင်မှတို့တို့ဒီမှာနတ်လောက်များစီငါရောက်ဖို့ကြီးရမှာရှိအဲ့ဒီကိုကြီးရပြားစစ်စစ်ရနတ်ကြီးကကြောက်တာဘောဘာမှတော့လုပ်ရမလို့ပြေးတာငါអော်လို့ပြေးတယ်လို့យုံရင်မှားတယ်ငါရှုပ်မှပြေးမယ်လို့យုံရင်မှားတယ်ငါပစ္စဝံခမပြေးမယ်လို့យုံရင်မှားတယ်ပစ္စပ္ပုသကူပြန်ယုံနေတာခရိယာနေရာလေးကိုပစ္စပ္ပုပဲပူယုံနေဟုတ်မှာမဟုတ်တာဒီထဲမှာဖျားရောက်နေတယ်ဆိုတော့မယုံတတ်ဘူးကိုပစ္စပ္ပုကိုပြန်ယုံနေကိုကောင်းတီကိုကိုပြန်ယုံနေကိုကောင်းထဲမှာယုံတာကြောက်တယ်ယေရှုနာမတည်တဲ့ယောက်ျားနဲ့ပဲယုံကျွန်တော်အမေရိကန်သွားတော့ဗမာပြည်ခရိယာတန်းရံကားပေါ်တက်လိုက်တယ်ယေရှုရဲ့တွေ့တော်နဲ့ကောက်ဖို့ပါကြီးကောက်ဖို့မရှိတဲ့ကိုယ်လေယေရှုရဲ့တွေ့တော်နဲ့ဖို့ပါကြီးနေတိုင်းကပဲနေတိုင်းတာပဲနေတိုင်းတာပဲအမကြီးခရီးရန်ဆိုအကြောက်တတ်တာပဲကော်ပီလုပ်ထားတော့ဒူးတော့စဉ်းစားနေတယ်ဟာဒီလူတွေကွာသူတို့ပစ္စကရွတ်တဲ့စာသားကိုသူတို့ကိုယ်တိုင်ပြန်ကြောဟုတ်ပဲကဒီကောင်ရှောက်ရှက်ခနေတာခိုလူတွေကဖျားလည်းမယုံဘူးခိုလူတွေကယေရှုရဲ့အတွေ့တော်လည်းခေါ်ကုန်တာလည်းမလုပ်ခိုလူတွေကိုလည်းဖျားမကြည့်တော့ဟမ်ကြည့်တယ်ခိုလူတွေကိုဖျားမချစ်ဘူးလားချစ်တယ်ဒီမဆိုင်ဘူးလားဆိုင်တယ်မဆောင်ထိန်ဘူးလားဆောင်ထိန်တယ်ဆောင်ထိန်တော့ဘောဆောင်ထိန်လို့ခိုလူတွေမသိတာဘောမယေရှုအတွေ့တော်၌ပစက်ရွတ်မှာပဲငါလုံးချုံသွားတယ်လူယုံရင်မာရယုံကြည်ကိုပစ္စပ္ပုကိုပြန်ယုံနေတာကိုရွတ်တဲ့ဘောဟာရကိုပြန်ယုံနေတာဖျောက်ယုံတာမှမဟုတ်တာဒါကြောင့်လို့ဒီတဲတော်ဆောင်ထုတ်တော့ကျွန်တော်တတိယအရေးထားမှာယေရှုအတွေ့တော်အခုနေရာတိုင်းမော်တော်ကားရောမော်တော်ဆိုင်ကယ်ရောလူရောအခုတည်းကယေရှုရဲ့အတွေ့တော်ကိုယုံတကယ်တကယ်တော့ power of the cross of the cross ကာရဏခုရှိတယ်ခရစ်တော်ရဲ့ကာရဏမှာတောင်းလိုက်တဲ့သူဟာ power of the blood ဒါပေမဲ့ဤတိုင်းဤတိုင်းကိုယ်ထဲမှာလူရဲ့စိတ်နှလုံးမှာ cross ရှိတယ်အဲ့ဒါက power of the cross ခေါ်တယ်ဒါကမဟုတ်တော့အဲ့ဒီ power of the cross ကအဲ့ဒီစာတင်ငါဘုံနေတိုင်းနေတိုင်းသင်တတ်တယ်နေရာဖြစ်တယ်အဲ့တော့အဲ့ဒီ power ကဒီက download လုပ်လို့ရတယ်ဒီမှာကြည့်ဖျားစီကပေးတဲ့တကူဖျားစီကပေးတဲ့ပညာဖျားပေးတဲ့ဖြောက်မှချင်း download လုပ်ခြင်းကွန်ပျူတာနဲ့ပြောမယ် download လုပ်ခြင်းဘယ်လိုလုပ်ရလဲ all of the cross နင့်ထဲမှာရှိတဲ့လူဟောင်းစာတိငါကိုဟာရင်ဒီ cross ပေါ်မှာငါချက်တာတင်ရင်ငါချက်တာရတယ်ကြာငါချက်တာဆင်းလာဒီမှာတချက်တာပဲတင်ဒီမှာတချက်တာဆင်းလာဒီမှာကြည့်တင်းရင်ငါကိုတင်နေ့တိုင်းနာရီတိုင်းမိနစ်တိုင်းဒီငါဒီပေါ်မှာဘလောက်လောက်တင်တယ်လို့ဒီကဲတောင်းလို့ကြာ
아멘คริสต์ตัวอาดีมาคริสต์ตัวไอ้วิญญาณอาดีมานี่แหละดังนั้นยีชูไอ้วิญญาณอ่ะดีงาโอ้ดีบ่เป็นเอ้อตะมันโนกุฑุผ่านจัสสะผ่านลิทาสปิริตออฟจีซัสตุยไอ้สปิริตออฟจีซัสกะงาโอ้กาสินบอดูขอด้วยเยชูရဲ့ဝိညာဉ်ကယေရှုကပြောတယ်ငါရဲ့လူငါကားတိုင်းမှာတည်ပြီးယေရှုကားတိုင်းမှာတည်တဲ့ခါမှာအာဒံမျိုးငါကိုလည်းတည်ပြီးပြီအဲ့ဒါကိုနေ့တိုင်းအချိန်တိုင်းယေရှုရဲ့ဝိညာဉ်ကအဲ့ဒီလူကိုပြောပြတယ်ယေရှုရဲ့ဝိညာဉ်တော်ရဲ့လို့ကအဲ့ဒါခရစ်တော်ရဲ့ဝိညာဉ်ကြတော့ဒီမှာတော့ဒီမှာ Jesus ဒီမှာ Christ ရဲ့ဝိညာဉ်ကဒီလိုတော့ပြီးတော့မှ Father ရှိရောက်တယ်မကြည့်နော် Jesus Christ ကနေတစင်Father ရှိရောက်တယ်ဆို Jesus Christ ကနေတစင် Jesus Christ ကနေတစင် Father ရှိရောက်နေတယ် Father ရှိရောက်နေတယ်အချိန်တိုင်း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 နေ့တိုင်းနေ့တိုင်းမိနစ်တိုင်းနေ့တိုင်းနေ့တိုင်းမိနစ်တိုင်းကိုယ့်ရဲ့ဝိညာဉ်နဲ့ကိုယ့်ရဲ့ဝိညာဉ်နဲ့အဖရဲ့ဝိညာဉ်ကြားထဲမှာဖာရဲ့ဝိညာဉ်ကြားထဲမှာ Jesus Christ က Jesus Christ ကတရားခင်ထားတယ်တရားခင်ထားတယ်ပေါင်းပူထားတယ်ပေါင်းပူထားတယ်ဆက်တွေ့ထားတယ်ဆက်တွေ့ထားတယ်ယေရှုခရစ်မပါရင်ယေရှုခရစ်မပါရင်အနတ္တအနတ္တဘလားဘလားမတ္တမတ္တယေရှုခရစ်မပါရင်ယေရှုခရစ်မပါရင်အနတ္တအနတ္တဘလားဘလားမတ္တမတ္တယေရှုခရစ်မပါရင်ယေရှုခရစ်မပါရင်อนัตตาบลาบลาอนัตตาเต็มมาปายิเต็มมาปายิคริสต์บังโลโล Without you Without you Christ can do nothing Christ can do nothing Without Jesus Christ Without Jesus Christ You are nothing You are nothingWithout Jesus Christ, without Jesus Christ, you are nothing. You are nothing. Without you, without you, Christ can do nothing. Christ can do nothing. 看先生好像这天嘛，风吹雨落下来。You 那样写 ，I 那样写，路单路单，白路牛白马，苏艾迪的，艾罗皮阿表的。တရားလူမျိုးငါချစ်တယ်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 ဒီလူစိတ်ဓာတ်ကိုကြိုက်တယ်ဒီလူစိတ်ဓာတ်ကိုကြိုက်တယ်ကလာလူမျိုးငါချစ်တယ်ကလာလူမျိုးငါချစ်တယ်ကလာစိတ်ဓာတ်ကိုကြိုက်တယ်ကလာစိတ်ဓာတ်ကိုကြိုက်ပြီးရင်လူမျိုးငါချစ်တယ်ပြီးရင်လူမျိုးငါချစ်တယ်ပြီးရင်စိတ်ဓာတ်ကိုကြိုက်တယ်ပြီးရင်စိတ်ဓာတ်ကိုကြိုက်ဘာမှလူမျိုးငါချစ်တယ်ဘာမှလူမျိုးငါချစ်တယ်ဘာမှစိတ်ဓာတ်ကိုကြိုက်ဘူးဘာမှစိတ်ဓာတ်ကိုကြိုက်ဘူးကချင်လူမျိုးငါချစ်တယ်ကချင်လူမျိုးငါချစ်တယ်ကချင်စိတ်ဓာတ်ကိုကြိုက်ဘူးကချင်စိတ်ဓာတ်ကိုကြိုက်ဘူးကချင်လူမျိုးငါချစ်တယ်ကချင်လူမျိုးငါချစ်တယ်ကချင်စိတ်ဓာတ်ကိုငါကြိုက်ဘူးကချင်စိတ်ဓာတ်ကိုငါကြိုက်ဘူးတကဘာလုံးတကဘာလုံးမှာရှိတဲ့လူမျိုးတိုင်းကိုပြားချစ်တယ်တကဘာလုံးတကဘာလုံးရှိတဲ့လူမျိုးတိုင်းကိုပြားချစ်တယ်မီယိုဖလာနီစင်တလာရဲ့အဲ့ဒီဇာတိစိတ်ကအမတန်ပုတ်အောင်အဲ့ဒီမျိုးဖလာနေစင်တက်တဲ့အဲ့ဒီစိတ်ဓာတ်ကိုမချတာ Good for nothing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  It is only good to be crucified with Christ It is only good to be crucified with Christ အဲ့ဒါအပြတ်ပြောတာ Just to be crucified with Christ ဆန်းစားထဲမှာဒီလိုပဲပြောတာဘယ်သူမှမကောင်းဘူးဘာမကောင်းဘူးဖျားကလွဲရင်ဖျားကလွဲရင်ဘယ်သူမှမမှန်ဘူးမမှန်ဘူးဖျားကလွဲရင်ဖျားကလွဲရင်
จันทร์ทั้งมาธรรมห้องมาเลยดูแบบเดียวเลยแต่มันติดทั้งมาเลยดูแบบไอ้รถอะคุสจันทร์ตีนี้ดีมโหจันทร์ตีนี้ดีมโหยาพอนี่ล่ะโหยาพอล่ะโหพยายามยินดูมีพยายามยินดูมีพยายามเปล่าได้ใจเปล่าพยายามเปล่าได้ใจเปล่าพยายามคันซ่าได้ใจคันซ่าพยายามคันซ่าได้ใจคันซ่าพยายามเสกสู้ได้ถึงพยายามเสกสู้ได้ถึงเสกสู้ได้อย่างเสกสู้อ่ะเสกสู้ได้อย่างเสกสู้อ่ะพยายามฉิดได้ดูฉิดพยายามฉิดได้ดูฉิดพยายามมองได้ดูมองได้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 พยายามฉิดได้ดูฉิดพยายามฉิดได้ดูฉิดยากูบมาฉิดได้ยากูบมาฉิดได้อีกตัวงามมองได้อีกตัวงามมองได้အကျင့်မကျင့်ခင်ခရေကျူပြောပြတာအကျင့်ကိုမုန်းတာပြောတာပေါ့အဲ့ဒီစိတ်ကပေါ့ဘာဖြစ်လို့လဲဆိုသူပရိသေတီခရေကဘာမှမကျင့်ခရေကအဲ့ဒီအေတော့အဲ့ဒီစိတ်ပဲညုခလာစာဖြစ်စိတ်ညုခလာစာဖြစ်စိတ်ဘိုးဘေးစိတ်အတိုင်းဘိုးဘေးမြင်တဲ့တိုင်းမြင်တဲ့ဘိုးဘေးယုံတဲ့တိုင်းယုံတဲ့ဘိုးဘေးစိတ်တိုင်းဘိုးဘေးစိတ်ရှိတဲ့ငါတို့လူမျိုးငါတို့ပဲကောင်းတယ်ဗမာပြည်ကောင်းအဲ့ဒီစာတိစိတ်ကွာဘုရားမုန်းတာဒီမှာကြည့်ဗရိတိတိခရေအကျင့်မကျင့်ခရေမုန်းတယ်လို့ပြောပြတာလောက်ပုဂ္ဂိုလ်ငါချစ်တယ်သူမွေးတော့မွေးလေးဘူးအကျင့်တော်မကျင့်ဘူးသူ့ကိုငါချစ်တယ်သူ့ရဲ့အကျင့်မှန်လို့ပေါင်းလို့မဟုတ်ဘူးຢ່າတုတ်လည်းအကျင့်မှန်လို့ပေါင်းလို့မဟုတ်ဘူးဒါဖြစ်လို့လည်းဆိုຢ່າတုတ်သူရွေးတဲ့နေရာသူရွေးတဲ့နေရာဘုရားသခင်နေစီခြင်းနဲ့နေရာဒီမှာကြည်ဘုရားအောင်ဘုရားအောင်ဖျားအောင်ဖျားအောင်ဒါရိုက်ဒါရိုက် alignment တဲ့ကြည့်ဖျားနဲ့ alignment တဲ့ဒါရိုက်ဖျားအောင်မှာသူကမဟုတ်ရဲသူကနေပြီလားဒါပေမဲ့သူကမကောင်းဘူးပဲတဖြည်းဖြည်းချင်းရနေမွေးတယ်အရာကုန်နေပြီမကောင်းဘူးသူမမှန်ဘူးຢາກကမမှန်ဘူးမကောင်းဘူးတဖြည်းဖြည်းတမီးနဲ့ကနေမွေးတာသူ့အကိုကြီးအတိုင်းနဲ့ဒါပေမဲ့သူကနေရာယူမှန်သွားတာဒါရိုက်ຢາກုတ်နဲ့ခရီးကြားထဲမှာခရီးထောင်ထားတဲ့ heavenly letters အဲ့တော့ဒီဝိညာဉ်ဒီအင်္ဂလိပ်လိုမတဲနဲ့ဆက်ရှိမှကြားရ Gateway to heavenGateway to heaven. Gateway to heaven. Gateway to heaven. Kong Kim Palin Siu Pasibo Yau Ya Tekawa Tekawa Dimashi Edi Tekawa Kanibe Piasi Yau Ye Edi Tekawa Kanibe Kayaan Lu Tehu Wen Lai Dimashiဖျားရဲ့ဝင်ပေါက်ကဒီဘက်ပေါက်ကနေဝင်တာကိုဘက်ငါပေါက်ကနေပို့ကိုဘက်ငါပေါက်ကိုပေါက်ကနတ်ဆူဝင်ပေါက်ကြည်ဟာကြည်ဟာနတ်ဆူဝင်ပေါက်ကအာယုငါးပါးနေဝင်ဗမာလူပြောရင်ဒွာရကိုပေါက်ကနေဝင်တာအစ်ယောကလည်းဝင်လာပဲဤဘိုးလို့ယောကလည်းဒီမှာပဲဝင်လာပဲကာလာတာယောဂာလည်းဒီကနေပဲဝင်တာပဲစိတ်ယောဂာလည်းဒီအပေါက်ကနေဝင်တာပဲစိတ်ယောဂာလည်းဒီအပေါက်ကနေဝင်တာဝိညာဉ်ယောဂာလည်းဒီအပေါက်ကနေကဝင်တာဒီဘက်ကအပေါက်ကနေဝင်ရင်သူကအင်္ဂလိပ်လိုမှတ် outside in outside in နတ်ဆိုးကလူရဲ့အပြင်ကနေနတ်ဆိုးကလူရဲ့အပြင်ကနေအာယုငါးပါးနေစင်အာယုငါးပါးနေစင်လူရဲ့ကိုဝင်ဘယ်ဟိုဝင်လဲဖျားနတ်ဆိုးဝင်ပေါက်ကန်ဘူးဝင်နတ်ဆိုးဝင်ပေါက်ကန်ဒီဘာဝင်ဖျားမဝင်ဘူးဖျားမဝင်
พญาไอ้ป่าแผ่นสิงห์ทะเลก็พญาวนละแม่ปอกตัวรีเซิร์ฟลงได้ดีดีตันตันที่มาเผ็ดครับที่มาตะปอกสิไอ้ที่ตะปอกกันนี่พญาเนี่ยเสร็จไปแล้วอย่าพญาสิครับไอ้ที่ตะปอกกันนี่เป็นพญาวนวนพี่มา inside outအတွင်းကနေအပြင်ကိုဖျားလို့လုပ်တာဖျားရဲ့အတင်းတကူရှင်ချင်းတကူဖြစ်တယ်ရှင်ချင်းတကူဖြစ်တယ်ဒီမှာကြည့်အဲ့ဒီရှင်ချင်းတကူကဒီဘက်ကိုဝင်လိုက်တာနဲ့ဒီကပေါ်ကကြီးတော့တာအဲ့တော့ဝင်ခွင့်တင်ဘလောက်လောက်ပြီးမယ်ဖျားနဲ့တော့အပြာလန်သဘောတူဆိုဖျားနဲ့အပြာလန်သဘောတူဖျားနဲ့အပြာလန်သဘောတူဖျားနဲ့အပြာလန်သဘောတူလွယ်ဝိညာဉ်နဲ့ဖျားရဲ့ဝိညာဉ်လွယ်ဝိညာဉ်နဲ့ဖျားရဲ့ဝိညာဉ်အပြာလန်သဘောတူဖျားနဲ့သဘောတူအပြာလန်ဖြီးပေးဖျားနဲ့ဖြီးပေးအပြာလန်အတိပေးဖျားနဲ့ဖြီးပေးခရီးကလူအတွက်ရည်ရွယ်ချက်ရှိတယ်လုပ်ပြီးဆရာရှိရင်သူကဒီဝိညာဉ်ထဲမှာပဲသဘောတူပြီလားดูล่ะยุ้ยนี่เบยุ้ยนี่เบยุ้ยนี่เบส่งแค่นี่ยุ้ยเนี่ยนี่ส่งแค่เมนี่เล็กค่ะเมนี่ขึ้นอยู่เมื่อสุนี้อะดุซาดุมาจิดีรู้ตัวล่ะฉันแค่ก่อพญาเนี่ยแต่ละเตียนฉันแค่ก่อทีเนี่ยมานับปูจาพญาติติติคลิปตุนิจอဒီမြာမှာဖျားရဲ့အတန်ကိုကြားဒီမှာဖျားအတန်ကြားတာဘဝတရားတရားဟောတာတရားနာတဲ့ဒီဘက်ကတရားနာဒီဘက်ကတရားနာသူကဖျားအတန်ကြားဖျားအတန်ကြားလို့သူကတရားနာအဲ့တော့တရားတန်ကျင်တာအဲ့ဒီမှာတရားတန်ကျင်တရားလို့ပြောရင်ဒီထဲမှာမပါဒီတာဖျားတာဖျားတာအစ်စ်ဆိုရင်တရားအောင်မဟုတ်ဘူးဆိုဖျားတာအစ်စ်ဆိုရင်တရားအောင်မဟုတ်ဘူးဖျားတာအစ်စ်ဆိုရင်တရားအောင်မဟုတ်ဘူးဖျားတာအစ်စ်ဆိုရင်တရားအောင်မဟုတ်ဘူးတရားအောင်ကอาดัมอยู่ด้วยพระอาหารอยู่ด้วยตะยาออกตาอาดัมอยู่ด้วยพระอาหารอยู่ด้วยมตาอยู่ด้วยมตาอยู่ด้วยจันสาပြောတယ်ဆိုတာมตาอยู่ด้วยจันสาပြောတယ်ဆိုတာมตาอยู่ด้วยသူများကိုမစီရင်ねဆိုတာมตาကိုပြောတာမစီရင်ဆိုတာမခိုးねမလိမ်ねဆိုတာมตาကိုပြောတာခိုးねမလိမ်ねဆိုတာมตาကိုပြောတာသူများตาမများမပြင်းမねဆိုတာมตาကိုပြောတာမตาကိုပြင်းမねဆိုတာมตาကိုပြောတာမတာကအပြစ်မျိုးအပြစ်မျိုးအပြစ်သားပြစ်သားအပြစ်လုတ်တတ်တယ်ပြစ်လုတ်တတ်တယ်ဖျားသားဆိုတာဖျားသားဆိုတာဖျားရဲ့သားဆိုတာဖျားရဲ့သားဆိုတာဖျားဖြစ်ဖျားဖြစ်တယ်ဖျားရဲ့သားဆိုတာဖျားရဲ့သားဆိုတာဖျားဖြစ်တယ်ဖျားဖြစ်တယ်ลุยตาสระลุยตาสระลุยเจเรลุยเจเรลุยตาสระลุยตาสระลุยเจเรลุยเจเรลุยตาสระลุยเตเนชินเนลุยตาสระลุยเตเนชินเนพยาธิตาสระพยาธิเรพยาธิตาสระพยาธิเรพยาธิเตเนชินเนพยาธิเตเนชินเนพยาธิอีชินเนชินเนพยาธิอีชินเนชินเนพยาธิปารมีเนชินเนปารมีเนชินเนมาจิဒီနှမျိုးကဖျားတင်ရှိလိုင်းတာလေလိုင်းတာဖျားရဲ့သားဆိုတာဖျားရဲ့မွေးကဖျားရဲ့သားဆိုတာဖျားရဲ့မွေးကဖျားရဲ့သားဆိုတာဖျားရဲ့မွေးကဖြစ်တယ်ဖျားရဲ့သားဆိုတာဖျားရဲ့မွေးကဖြစ်တယ်လူဤသားဆိုတာလူသားအာတန်စီကအမွေးထားတာသာသရာသာရဒီမှာဖျားသားဆိုရင်သ
ကဖယားနဲ့ဒီဥစ္စာက relationship ဒီ relationship ဒီဘယ်တော့မှမပြတ်နိုင်ဘယ်တော့မှမပြတ်နိုင်ထာဝရဆက်ွယ်ခြင်းရှိထာဝရဆက်ွယ်ခြင်းရှိဖယားသာဆိုတာအဖဖယားနဲ့ဘာတူနိုင်ထာဝရဆက်တွေ့ခြင်းရှိတယ်တော်ဆက်ခြင်းရှိတယ်ထာဝရဆက်တွေ့ခြင်းရှိတယ်တော်ဆက်ခြင်းရှိတယ်အဲ့တော်ဆက်မှုကမပြတ်နိုင်ဘူးအဲ့တော်ဆက်မှုကမပြတ်နိုင်ဘူးအဲ့ဒီခရာရဲ့တဲ့နေခရာသားကရှင်တယ်ခရာရဲ့တဲ့နေခရာသားခရာရဲ့သားဒီခရာရဲ့သားဒီဖျားရဲ့တက်နေဖျားရဲ့တက်နေရှင်ရှင်ဖျားရဲ့တက်စီးထွက်တယ်ဖျားရဲ့တက်စီးထွက်တယ်ဖျားရဲ့ချစ်ချင်းစီးထွက်တယ်ဖျားရဲ့ချက်မချင်းစီးထွက်တယ်ဖျားရဲ့ကောင်းမြတ်ချင်းစီးထွက်တယ်အလိုအလျောက်စီးထွက်နေသည်အလိုအလျောက်ရှန်ကျနေသည်အလိုအလျောက်ရှန်ကျနေတာကိုလျောက်ဆက်ကြနေတာကိုဖြစ်နေသည်လို့ခေါ်တယ်ဖြစ်နေသည်လို့ခေါ်တယ်ကျန်းစာအတိုင်းဖတ်ပြီးလုပ်ရင်ကျန်းစာအတိုင်းဖတ်ပြီးလုပ်ရင်လုပ်နေသည်လို့ခေါ်တယ်လုပ်နေသည်လို့ခေါ်တယ်ခရိယံဆိုတာခရိယံဆိုတာလုပ်နေသည်မဟုတ်လုပ်နေသည်မဟုတ်ကျန်းစာအတိုင်းလုပ်နေသည်ဆိုရင်ကျန်းစာအတိုင်းလုပ်နေသည်ဆိုရင်သာခရိယံမဟုတ်သာခရိယံမဟုတ်ဘုရားပြောတဲ့အတိုင်းဘုရားပြောတဲ့အတိုင်းအလိုလိုဖြစ်နေဘုရားရွေထားတဲ့အတိုင်းဘုရားရွေထားတဲ့အတိုင်းဘုရားသားရဲ့တက်တမန်ဘုရားသားရဲ့တက်တမန်အလိုလိုဖြစ်နေအလိုလိုဖြစ်နေအဲ့ဒါကိုဖြစ်ရမယ်တမန်လူထဲကနေတမန်လူထဲကနေဘုရားရဲ့တက်ရာလုံးကြီးစီခတ်ဘုရားရဲ့တက်ရာလုံးကြီးစီခတ်အဲ့ဒါဖြစ်ရမယ်အဲ့ဒါတမန်လူဖြစ်တဲ့တကောရှိဘူးတကောရှိဘူးကောင်းတာမရှိဘူးကောင်းတာမရှိဘူးမှန်တာမရှိဘူးမှန်တာမရှိဘူးဒါနဲ့ဖျားရဲ့အတက်ရံတော်ကြီးစိတ်ဖြစ်တယ်ဖျားရဲ့အတက်ရံတော်ကြီးစိတ်ဖြစ်တယ်အဲ့ဒါခရီးရံကျန်းစာအတိုင်းလုံးနေပြီဆိုရင်ကျန်းစာအတိုင်းလုံးနေပြီဆိုရင်အဲ့ဒါခရီးရံပေါ့ကဲเบียกอมิเบียกอมิYeah.
ယုံမှရမယ်ယုံမှရမယ်ယုံမှရမယ်တောင်းမှရမယ်တောင်းမှရမယ်တောင်းမှရမယ်လူမှရမယ်လူမှရမယ်လို့ပြောရင်ယုံကြည်သူမဟုတ်ခရိယမဟုတ်အဲ့ဒါခရိယမဟုတ်အဲ့ဒါဘုရားဘာသာအရေสุดท้ายน่ะแหละปัดไปแล้วดิแท้ษาแล้วว่าแค่แต่เสียบอกแล้วก็คุณก็สุดท้ายปีเสียไม่รู้ไม่รู้ก็เนาะหมอผู้ไอ้นี่ลงยามมั้ยไม่ลงยาผู้จนเอ้อล่ะคลียร์มันไม่ออกล่ะสุดท้ายเสียไม่รู้ผู้เปาะๆสุดท้ายเสียไม่รู้เลยเปาะๆကျန်တာလည်းချက်ပေါ်လို့ပြောရတယ်ချင်းချင်းချမ်းသာရမည်ကြောင့်ဆုတောင်းပေးပါလို့ပြောတာအဲ့ဒါကပါဠိပဲလည်းတာဒီမိကွန်ပါညီအဖြစ်ပါအဖြစ်ပါမိကွန်အမှန်မီတော့အခုတင်တာသမီးကိုဘယ်လိုကောင်းချီးပေးလဲဘယ်လိုဆုတောင်းဖျားပြောတဲ့တိုင်းအတိုင်းမင်းလိုက်ပြောအဲ့ဒါဘုံခံအဲ့ဒီဘုံခံချက်ကိုစစ်တဲ့သဘောဖျားနေဖို့ကျန်တဲ့ဘောတူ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 အတန်ဖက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 ်အဲ့ဒါစုတောင်းနေတာဖျားကျွန်တော်ပြောတယ်ဖျားမျိုးဖြစ်တယ်တန်ရှင်းတဲ့မျိုးဖြစ်တယ်တထေးမျိုးဖြစ်တယ်တထေးဖြစ်တယ်မွေးကလေးอ่ะဝိညာဉ်ဒီပြခြင်းမွေးကလေးอ่ะတထေးမျိုးဖြစ်ပြီလားစုတောင်းလို့ဖြစ်တာဟုတ်ယုံလို့ဖြစ်တာဟုတ်အလူမွေးထဲလို့ဖြစ်တာဟုတ်အလူမွေးထဲမှတထေးဖြစ်မှာဟုတ်တထေးအဖေရဲ့မွေးရင်တထေးဖြစ်တယ်အဲ့ဒါဖျားပြောတဲ့စကားဟုတ်တယ်မှန်တယ်ဖျားပြောတဲ့အတိုင်းကျွန်တော်ဖြစ်တယ်စိတ်ပြန်နေတော့ဒီအချိန်တိုင်းမိနစ်တိုင်းဖျားပြောတာကိုကျွန်တော်တော့ပြန်ထားတယ်အခုတရားဟောစရာဟောရတယ်အလုံးမှားတယ်ဖျားကျွန်တော်ပြောတယ်သူတို့မှားတယ်ဖျားပြောတာအားဆင်းပြလို့လဲသူတို့ပြောတာဒီမှားတယ်အဲ့တော့ကျွန်တော်ဖျားနဲ့ဘောတူနေတယ်ဒီဖျားနဲ့ကျွန်တော်အပြန်အလှန်သဘောတူရင်ပြပြောတာဟုတ်တယ်ပြပြောတာမှန်တယ်အဲ့ဒါစတောင်းနေတာဟောမကြည့်လိုင်းကိုကမကြည့်တာပြပြောတာဘုမကြည့်ခိုးပဲမကြည့်ခိုးဘက်ကလူကြီးပြောတာမှားတယ်အနှုတ်လက္ခဏာနဲ့ပြောနေတာအဲ့တော့ကျွန်တော်အခုပြောပြီခပ်ပြပြပြောမင်းနော်ဗမာတနိုင်ငံလုံးတယောက်မှမမှန်ဘူးဗမာတနိုင်ငံလုံးတယောက်မှမမှန်ဘူးကျွန်တော်ဒီတိုင်းပဲပြောတာအဲ့တော့ကျွန်တော်မေးတယ်သူကပြန်မေးတယ်သူကကိုဆရာကြီးပါအဲ့တော့ကျွန်တော်ပြောပြီလူနာမည်မပြောနဲ့ခိုင်းခဏမပြောနဲ့မြန်မာတနိုင်ငံလုံးမှားတယ်လို့ပြောရင်ဘယ်သူကြံနေလို့လဲမကြည့်မကြည့်တနိုင်ငံလုံးမှားတယ်မကြည့်နာဖာပဲမှန်ဟုတ်လား
ငါကြည့်ငါဖပဲမနဲ့ငါဖပဲကောင်းတယ်ဒီကောင်းတဲ့အဖမွေးတဲ့ตาဟုတ်ရင်အဲ့ဒီဖပြရဲ့ DNA ပါပြီလားကောင်းမင်းနဲ့ကျွန်တော်ကြင့်လို့ခရီးတိုင်းဖြစ်တာမဟုတ်ဘူး So ကျွန်တော်ကြင့်လို့ခရီးတိုင်းဖြစ်တာမဟုတ်ဘူးငါကြင့်ချင်းဖြစ်ဖျားပန်းဖြစ်တာမဟုတ်ဘူးငါယုံကြည်ခြင်းဖြင့်ဖျားပန်းဖြစ်တာမဟုတ်ဘူးငါစုတောင်းခြင်းဖြင့်ဖျားပန်းဖြစ်တာမဟုတ်ဘူးငါပါဇက်ကယုံခံဝန်ခံခြင်းဖြင့်ဖျားပန်းဖြစ်တာမဟုတ်ဘူးဒီအဖကမွေးရင်ဒီဖရဲ့တာဖြစ်တယ်ဒီအဖကမွေးရင်ဒီအဖရဲ့ DNA ပါပြီးသားဖြစ်တယ်ဒီအဖဖြစ်တဲ့အတိုင်းအဖရဲ့ตาလည်းဖြစ်တယ်အဖတစ်ထည်ဆုံးအဖတစ်ထည်ဆုံးသားလည်းတစ်ထည်ပေါ်မွေးကလေးတစ်ထည်ဖြစ်နေတာအာမင်လူမှတစ်ထည်ဖြစ်တယ်လို့ပြောရင်မှားတယ်หนูมากก็ชี้ยามเลยเปล่ายิงมาเลยมาเลยสุตามาก็ชี้ยามเลยเปล่ายิงมาเลยมาเลยยอมมากก็ชี้ยามเลยเปล่ายิงมาเลยมาเลยตะเตะลงจนเรามวยกระเรก็มาไปจาเกละอะคู่มามันน่ะติรอทุกข์บาเลยไม่รู้หรอกကိုအပြင်းပြီးတော့တည်သွားပြီဒီအမားနဲ့ပဲသူတို့ကတည်သွားတယ်အမှန်ကိုသူတို့ကိုနိုင်ကလုံးဝပြင်ကြဘူးတာတခွန်းတလီအောင်သူတို့မကြဘူးတော့အမှန်စကားတခွန်းတလီသူတို့မကြဘူးတော့ကျွန်တော်အပြင်းမရနာမည်ကခရိယာနဲ့ပဲတည်ရနာမည်ပဲခံသွားတာဖြစ်တာမဟုတ်ကျွန်တော်ရဲ့ပထမဦးဆုံးဝိညာဉ်ဖာကင်ဆရာကြီးလည်းပဲဒီတိုင်းနဲ့ပဲတည်သွားတာသူတို့လည်းမဖြစ်ပဲနဲ့တည်သွားတာအဲ့တော့ကျွန်တော်သူတို့အတိုင်းမဖြစ်ချင်ကိုရဲ့အဖာကြီးဖရာကြီးယေရှုရှင်ကြီးဒီမှာအရင်တော့ဆိုရင်အေးငါတို့အမျိုးပဲကောင်းတယ်ငါတို့အမျိုးပဲမှန်တယ်ငါတို့အမျိုးကိုပဲစိတ်ချစရာရှိတယ်ကော်ပဏီထောင်ရင်တော့ဦးစိန်နဲ့တာမြာကော်ပဏီကော်ပဏီထောင်တာတော့ဦးစိန်နဲ့တာမြာကော်ပဏီငါတို့အမျိုးပဲကောင်းတယ်ငါတို့အမျိုးအတွက်ငါတို့မျိုးအတွက်လို့ပါအခုပြဿနာဖြစ်နေတာပြန်ပါပြန်နေအမျိုးလည်းမကောင်းအခုပြဿနာကြုံနေတာပြန်ပါပြောလေနေအမျိုးလည်းမကောင်းနေအမျိုးလည်းမကောင်းနေလည်းမကောင်းဒါပေမဲ့နေကချစ်မြဲချစ်တယ်နေမကောင်းလို့ငါချစ်တယ်နေကောင်းလို့ငါချစ်တာမဟုတ်နေချစ်စရာကောင်းလို့ငါချစ်နေတာမဟုတ်ငါနေကိုချစ်ချင်လို့ချစ်တာနေစုတောင်းလို့ငါချစ်တာမဟုတ်နေကြက်စားခတ်လို့ငါချစ်တာမဟုတ်နေရုပ်လို့ငါချစ်တာမဟုတ်နေ praise and worship လို့ငါချစ်တာမဟုတ်ဘာမှမလုပ်လဲချစ်ပါလေဆုံးမနေလိမ္မာနေငုတ်ဝဲရှိနေလိမ္မာနေအင်းစီအတဲ့ဝဲပြီနေလိမ္မာနေငါကျွေ
အရင်တော့ကျွန်တော်မိပါဒီလိုမျိုးဆုံးမှာအဲ့ဒီလိုဆုံးမှာမိဝါမှာအခုထိုင်းလဲမှာကလီတော့ရှိအမျိုးလည်းမတော်ဘူးအမျိုးလည်းမတော်ဘူးကြည့်ရဟာကွာစိတ်ကိုညံ့တာအဲ့ဆိုင်မင်းရဲ့ကြည့်တဲ့သူ့အမေရမကောင်းသူ့အဖေလည်းမကောင်းသူ့ဖေရဲ့မွေးကလေးကဘယ်သွားမှန်းမသိပါဘူးသူ့အမေရဲ့အဲ့ဒီကလေးကိုအဲ့ဒီလင်နဲ့ရပြီးပိုက်ကြည့်ကြတဲ့အဲ့ဒီလင်နဲ့မတွေ့တော့ဒီကလေးမွေးလာပြီပြီးတော့ဒီကလေးကိုတပတ်မှတစ်ခါလဲလာတွေ့တယ်ဒီကလေးတွေ့တော့ဒီမှာအထာနေသူတို့စောက်တော့ဖို့ပြရတလားပေါ့ဘတ်600ပြေးမယ်ပြေးမှာ300ပြေးမှာဘယ်လောက်ပြေးမယ်ကတိလုပ်ပြီးမှလက်ခံတော့ပေါ်မလာတော့လာတွေ့ရင်ခရီးကိုချိန်ပါမယ်တနေ့လုံးလမ်းပြေးစားစားကိုကြည့်ကြွေပြီးညနေလာထားပြီးသွားတာတညလုံးချိန်ပါလိုက်တာဆိုတာခရီးကြီးချိန်ပါတော့တယောက်ပါတယ်၄5ယောက်ပြေးကုန်တယ်ချီးစွန်နာလိုက်လားနာလိုက်လားဆိုထာကြည့်ရောအာလေးငါရောက်ဆုံးချီးလေးလူးနေတာဘယ်ပြောက်ပါတာမှလည်းမသိဘူးတဲ့အိမ်လုံးငါရောက်ကလေးကိုခါခါပြီးတော့ရေချိုးပြရကလေးတွေအရကုန်လုံးအိတ်ပျော်နေတော့မယ်ဘယ်ချီးရတော့ပြင်းနေနာတော့အကြည့်လို့မနေနိုင်လို့ကိုလည်းအိတ်ချင်ရတာနဲ့အိတ်မင်းရတော့နာလိုက်ရတာဆိုထာကြည့်ရောအကုန်လုံးရေချိုးပြရအာစိတ်ကြီးလေတော့ဟာဒီအမျိုးတော့တယ်လမ်းပင်ဝက်တာဒုတ်ထူမကျွေးပါနဲ့မကျွေးပါနဲ့ဆိုတော့မရဘူးသူခေါ်တော့တနေ့လုံးလျှောက်ကျွေးကျွေးညနေချက်ထားတယ်နောက်တပတ်လုံးပေါ်လာတော့နောက်သုံးနေ့ရဲ့သူကလေးချီးပက်ပါနေတော့အဲ့ဒီကလေးကိုချီးနဲ့ဟာကွာဘုန်းဆက်ဒီကလေးကိုနောက်တစ်ခါခေါ်တော့နေပတ်စံနေမပြေနေကလေးငါချင်မပြေတော့တော်ပြီးတော့စိတ်ကဆုံးတယ်ဘောတော့ပြောပလိုက်နေပတ်စံနေပြေလို့စိတ်ကကျွန်တော်ဟုတ်တာအာဝင်ဝင်လေးပတ်စံနေမရှာဘူးဝင်ဝင်လေးတရားမှမရှိဘူးငါပေရဆာဒုရုပ်ကိုကြွေးလာတယ်နာရဲဘယ်လိုစားတာဒီတစ်ခါလေကျွေးတာကျွန်တော်တော့ကားလိုက်ရဆိုတာနိကိတံခေါ်တော့ငါမလို့ချင်းကြောက်ပြမလို့ဒေါသထွက်တယ်ကျန်ကျွန်တော်နင်ကျွေးထားလို့ကျွန်တော်ဖြေလို့မတတ်ဘူးကျွန်တော်ဒုက္ခရောက်တာအခုကျွန်တော်ကလည်းနှစ်ရှိနှစ်ကနေဆယ်ရှိစီဝိုင်းပါမှာပြောရှာလည်းရှာဘယ်လိုကြည့်ရလဲဘုရားဘုရားဘယ်ကြည့်တာအဲ့ဒီခရစ်တော်ကိုလည်းဘယ်လိုကြည့်ရလဲဘုရားဘုရားဘယ်ကြည့်တာအဲ့တော့ပို၍ပို၍အဲ့ဒီခရစ်ကိုကြည့်တဲ့အခါကျတော့ဘုရားကဖက်စီရလည်းရှိရဲ့စိတ်တူစီရလည်းရှိရဲ့ဒါနဲ့တကယ်ဖျားတန်ကြာကြာနေရတယ်ကျွန်တော်ငားထားတဲ့အိမ်ကညတမန်တင်စပွဲနဲ့စီကလထိုင်နဲ့စီတကယ်လုံးရှိဘူးအဲ့တော့ကျွန်တော်ဘာလုပ်ရလဲလို့ဆိုစာအုပ်ကြီးဆိုအောက်မှာစီထားတာပြီးတော့ကျွန်တော်အိမ်ရတယ်မှာကျွန်တော်မှောက်ဦးရဲ့နေပဲစာရေးစိတ်ပူနေတာဒီငါကစာအုပ်ကြီးခလေးကြီးကိုဆွဲမလာအဲ့ရောက်မှလာမကန်ရဲ့ပြောစရာမလိုစာအုပ်မကန်ရဘူးလို့ပြောစရာမလိုဘောပြန်မကန်ရဘူးပြောစရာမလိုတရောက်မှလာဆွဲခလေးအဲ့ဒီခလေးတို့ you know အဲ့ကျပုံတပုံခလေးယုံနေလေကစားချင်းချင်အလေတက်တက်တောင်းချလိုက်ခလေးတရောက်တခုနောက်တရောက်ခုပါနောက်တရောက်ကိုယ်တယောက်ယူသွားတဲ့ခုကိုနောက်တယောက်ကကြည်လည်းမကြည်ဘူးလူလည်းမလူနောက်ကောက်
နောက်တစ်ခုကောက်ရင်နောက်တစ်ယောက်လာရင်သူလည်းတစ်ခုထပ်ကောက်ပိုတယောက်ရဲ့လက်ထက်ကမလို့ရံမဖြစ်ရံမဖြစ်နေလို့ပြောစရာလည်းမလို့ငါဆောက်ဒီလာမဆွေးနေလို့ပြောစရာစိတ်ထဲမှာတော့ဆွေးနေတာဒီကလေးတွေဘာစကားလည်းမတတ်စကားလည်းမပြောတတ်ဘူးတနည်းကြော်ကြော်လေးအဲ့တော့ပြောရင်လည်းမပြောတတ်ဘူးသူတို့စိတ်ထဲမှာစိုးရိမ်နေတယ်ငါဆောက်ဆွဲမှာစိုးတယ်မြင်ပြောစရာမလိုဘူးတယောက်မှာတခါဘူးမဆောက်လာမဆွဲဘူးအဲ့ဒီထဲမှာမိန်းကလေးပြောတာဘူးအဲ့လုံးတဲ့ပက်ကက်ကခိုင်းနေတယ်လို့ကျွန်တော်ကပြန်နေဝင်လာတော့လို့သူများတော့အရင်ကလို့ချင်းလို့ကျွန်တော်အဲ့ရတယ်မှာအဲ့နေတော့ဒီလိုချင်းညလုံးအောင်ခွာတော့ကျွန်တော်မမြင်ကြအောင်ဆက်တော့ဒီလိုလေးကလေးဒီအားလုံးကလေးသူတို့ကြည်နေတဲ့မျိုးလုံးကသူ့ကိုလာချီမသူကညော်လေးခရီးတောကြည့်ဘယ်လိုလုပ်သွားချီမလဲကျွန်တော်ကလှုပ်ရှားလှုပ်ပါအများကြီးပဲရှိတယ်ဆိုတော့တယောက်မှမချီတော့အဲ့တော့ကျွန်တော်သွားပြီးတော့နှောင်းစာရေးတယ်နေလေတဲ့ရောက်အဲ့ဒီကျောက်အဲ့ဒီတယောက်ပဲတခြားခလေးနဲ့ဒီတယောက်မတူဒီတယောက်ကမျက်နှာနဲ့စာဝင်ခိုင်းတယ်မျက်နှာပုတ်ချီတယ်အတိကလေးရပါဘူးညတော့ပုတ်ဆူနေတယ်အမှန်သူမိခင်ကနာချီစိတ်ရှိမှာပေါ့ကိုဝန်ဆောင်လည်းနာချီစိတ်ရှိတော့အဲ့ဒီကလေးရဲ့စိတ်အင်းမှလည်းညနာပုတ်နေတာဒီကလေးကညနာဝတ်မကောင်းစိတ်ဆိုးနေတယ်ညဒါမြင်နေလေရောက်တော့ကျွန်တော်လက်ကူလာဆွဲစကားမပြောတတ်ဘူးဆွဲပြီးတော့ကျွန်တော်လိုက်သွားတာနော်ဘယ်ကြည့်ဆွဲပါလဲဆိုမိဖို့ကြောင့်ကြည့်ဆွဲပါပြီးတော့မှလေးရုပ်ထိုးတယ်စကားပြောတယ်အဲ့ဒါနဲ့ကျွန်တော်ပြည့်ပြီးရှိတော့ပြည့်ပြီးယူတော့ကြွေးမယ်တခြားကလေးတွေပါဝိုင်းလာဝိုင်းလို့သူတို့ကလာသူတန်းစီပြီးတော့ဒီလိုအဝိုင်းနေတယ်အဲ့တော့ကျွန်တော်ဖြည့်ရည်ကိုစောနေခါတယောက်ကြည့်စောခါတယောက်ကြည့်ရှိရောက်ကြည့်ကြည့်လေးယောက်လောက်ရောက်ရင်ဟိုကြောက်ပစ္စကုန်ပြီလေဒါပေမဲ့စောင့်နေဒီဘက်ကနောက်ထပ်သွားတာစောခါကြည့်ဒီဘက်စောင့်ရောက်အစောင့်ရောက်မှတစ်ကပြန်စအဲ့လိုသွားတာကြည့်နေတော့သူတို့ကသုံးလေးယောက်ကုန်သွားပြီဆိုပြီးသူတို့ကပစ္စကပုံသွားပြီစောင့်ဆက်ကြည့်ပါအနီရောင်ရဲ့ကုံမှာအနီရောင်ကုံကြီးမရှိတော့ဒါနဲ့အားလုံးကစားချင်လို့ပဲဘယ်သူမှမထားဘူးအဲ့တော့ကျွန်တော်အဖြူရောင်လေးချက်အကုန်ချက်တယ်အဖြူရောင်ကုံအောင်ချက်တာချက်ပြီးတော့ကျွေးတာဟာအဖြူရောင်လေးဘယ်တော့ခောက်ထည့်ကျွေးဘယ်တော့ချစ်ချစ်အစိမ်းရောင်ကြံတဲ့အဖြူခေါ်မဲ့ကြံတော့အဖြူရောင်ကချိုမှမချိုတာအဲ့တော့လေအယောင်တန်းစားတာရှင်းလိုက်တာအဖြူရောင်တော့မကြမ်းအဖြူရောင်တော့မကြမ်းတော့အစင်းရောင်ခေါ်မယ်ကြမ်းတော့ကျွန်တော်အစင်းရောင်ကြည့်တိုင်းပြလိုက်တယောက်တယောက်ထပ်ထွက်သွားနောက်ထပ်တယောက်ကဘာမှစောင်းမယ်လို့ပြောကျွန်တော်ရှင်းထဲမှာနားလေးကကြည့်နေတယ်
Yeah.